했어요. 내 모든 다 그가워도 아라하도 담마담보 된다. 내 모든 다 그가워도 아라하도 담마담보 된다. 내 모든 다 그가워도 아라하도 담마담보 된다. 2019ခု settler ပိုင်း4ရက်စနေနေ့ဝီတိုဒီမဲစာအုပ်တတိယဆင်းတတိယအုပ်စာမျက်နှာ35ရှစ်ဌာနတို့၌အဝိဇ္ဇာပုံမှန်ခြင်းရဲ့အပြစ်တဲ့ရှစ်ဌာနကသစ္စာ၄ပါးပါမယ်ပြီးရင်ပုဗ္ဗန္တာအပရန္တာပုဗ္ဗန္တာပရန္တာပတိစ္ဆသမုပ္ပတကယ်တကယ်အရေးကြီးတဲ့အရာတွေကိုဝိဇ္ဇာပုံမှန်တယ်ဗျသစ္စာလေးပါးကမတိမဖြစ်သိကိုသိရမယ်တဘာဝတစ်ခုတကယ်တကယ်ကလောကထဲမှာရှိနေတာသစ္စာပဲဗျအခုဒုက္ခသစ္စာကိုကြည့်လိုက်ဦးဇင်းတို့ဘယ်လောက်ထိအမြင်ကမ်းနေတယ်လဲဆိုတော့ဒုက္ခဒုံကြီးကိုထမ်းပြီးသွားနေရတဲ့ဒုက္ခမှမသိအောင်ကိုဖုံးလန်းနိုင်စွမ်းရှိတာဗျခုဦးဇင်းတို့ပိုင်ဆိုင်တဲ့ခန္ဓာကိုကြည့်လိုက်ဒုက္ခနာဒုက္ခနာဆိုတာအသိဉာဏ်နဲ့ကြည့်တဲ့အခါမှာပိုပြီးထင်ရှားတယ်ဒါပေမဲ့တတိအသိလွတ်တဲ့ချိန်မှာဘာဖြစ်နေလဲဆိုတော့ဒုက္ခတို့မထင်ဘူးဗျာပျော်စရာကောင်းတဲ့အချိန်ကိုရထားတဲ့လူတွေပြီးတော့ဖြစ်ချင်တဲ့ဆန္ဒလေးတွေဖြစ်နေတဲ့အခါမှာပျော်နေတဲ့လူတွေကိုကြည့်လိုက်မယ်ဆိုရင်သူတို့ကသူတို့ဒုက္ခလို့ထင်ကိုမထင်တာဗျဦးဇင်းတို့လည်းပါတာပေါ့လေသွားခြင်းနဲ့ခီးလေးကိုသွားနေရမယ်ဆိုရင်အဲဒီခန္ဓာကိုထမ်းပြီးသွားနေတာတော့မှလေဒုက္ခလို့မထင်ဘူးတကယ်တကယ်ကအဲ့မှာဦးဇင်းတို့မရှိတယ်ဆိုရင်ဒုက္ခသစ္စာရှိပြီသားဒါပေမဲ့ဒုက္ခသစ္စာကိုမမြင်တော့သမုဒိယကပေါ်မလာဘူးဗျာသမုဒိယမှန်းကိုမသိတာသမုဒိယမသိအောင်အဝိဇ္ဇာပုံတာတော့မေကာမှန်ကန်တဲ့အသိကမရှိဘူးမှန်ကန်တဲ့အသိမရှိရင်ဏိရောဓငြိမ်းချမ်းမှုလည်းမရဘူးဗျာဒါပေမဲ့ခဏတာရတဲ့အရေးကိုတဘောအတာပျော်စေလို့ထင်ပြီးတော့အဝိဇ္ဇာဖုံးလန်းမှုခံရင်းနဲ့ပျော်ပါနေတာကဦးဇင်းတို့ပုထုဇဉ်တရားတွေပဲဒါကြောင့်ဒီမှာရှစ်ဌာနမှာအဝိဇ္ဇာဖုံးလန်းခြင်းရဲ့အပြစ်တကယ်လို့အဲ့ဒီရှစ်ဌာနမှာအဝိဇ္ဇာကဖုံးလန်းခဲ့မဲ့ဆိုရင်ဘယ်လိုအပြစ်တွေရနိုင်မလဲပေါ့အဝိဇ္ဇာဟာတဲ့ဒုက္ခသစ္စာကိုဖုံးလန်းတဲ့အခါမှာဒုက္ခသစ္စာရဲ့ပင်ကိုယ်ရင်းသဘောထားယထာဝသရတလက္ခဏာကိုထွထွင်းမသိနိုင်ခြင်းအပြစ်တဲ့ကထဝါတရတဆိုသူသဘောတန်ရှိတယ်ပြတာဆိုပါဆိုစင်းတော့ခန္ဓာကိုခန္ဓာငါးပါးရထားတဲ့တော်ကမှာရူပခန္ဓာတစ်ခုပဲဆိုနေကြည့်လိုက်ရူပခန္ဓာရဲ့သဘာဝကဖောက်ပြန်နေတဲ့သဘာဝရှိတယ်နောက်ယထဝါတရတလက္ခဏာရုပ်မှန်ရင်မဖြစ်မလဲဖောက်ပြန်နေအဲ့ဒါလုံးဝညင်လို့မရဘူးဒါပေမဲ့တဲ့အဲ့ဒီဒုက္ခသစ္စာကိုဖုံးလွှမ်းထားတဲ့အခါမှာတဲ့ဒုက္ခသစ္စာရဲ့မူရင်းသဘောကိုမသိနိုင်တော့ဘူးတဲ့အဝိဇ္ဇာဖုံးလွှမ်းတာဒါဆိုဦးဇင်းတို့ဦးမဲဆိုတာသိလားဆိုတော့သိတယ်လို့ပြောတယ်တကယ်သိလားဆိုတော့မသိဘူးပြီးတော့သိမဲဆိုတာသိတယ်လို့ပြောတယ်တကယ်သိလားဆိုတော့မသိဘူးဗျာအဲ့ဒါကြောင့်ဦးဇင်းတို့မေးမေးရောရောနဲ့နေပြီးဘဝကိုဖျက်သတ်နေကြတာတကယ်တကယ်ဒုက္ခကိုသိမဲဆိုရင်ဒီလိုဒီလိုမနေဘူးဗျာဒုက္ခကိုမသိနိုင်တဲ့အတွက်အပြစ်တွေကအများလာတယ်အဲ့ဒါကြောင့်သူပြောတယ်ယထာဝသရတလက္ခဏာဒုက္ခရဲ့မူရင်းသဘောကိုထူထွင်ပြီးမသိနိုင်ခြင်းဆိုတဲ့အပြစ်ရှိလာတယ်။ဒါအပြစ်ပဲ။မသိရင်အပြစ်ပဲ။သိရင်အပြစ်။ဥစ္စာတော့အပြစ်ကိုမသိဘူး။အပြစ်ကိုလည်းသိလာဆိုတော့မသိဘူး။အခုခန္ဓာကိုယ်ရဲ့ဒုက္ခတွေကိုသိလာဆိုတော့သိတရားအောင်ရှိတယ်လေ။တရားလေးထိုင်တဲ့အခါမှာပေါ်သလိုလိုစိတ်ထဲမှာထင်ရတယ်။တကယ်မြင်လားဆိုတော့မမြင်ဘူးဗျာ။အဝိဇ္ဇာကအဲ့လိုတိကိုဖုံးနေစွမ်းရှိတယ်။ဒီလိုပါပဲတဲ့သမုဒိယသစ္စာနိရောဓသစ္စာမေဃသစ္စာတွေကိုအဝိဇ္ဇာဖုံးလွှမ်းတဲ့အခါမှာအဲ့ဒီသစ္စာတွေရဲ့ပင်ကိုယ်ရင်းသဘောလက္ခဏာကိုထိုးထွင်းပြီးမသိနိုင်ဘူးဆိုတဲ့အပြစ်ရှိတယ်တဲ့ဒါဆိုသမုဒိယကိုကြည့်လိုက်သမုဒိယဆိုတာကအစလို့ဒုက္ခကိုဖန်တီးပြတဲ့နေမှာ तू ကလက်တယ်ပဲကိုယ့်ကိုဒုက္ခပေးမဲ့လူတွေရကိုနားမှသာရှိကြည့်ဗျအဲ့ဒီလူနားမှာကိုထိုင်မှာမဟုတ်ဘူးသိကြတယ်ကိုယ်တဲ့ငင်းထဲမှာကိုယ့်ရဲ့မိဘဆွေမျိုးထဲမှာကိုယ်ကိုဒုက္ခပေးမဲ့လူရှိတယ်လို့သာတကယ်သိကြည့်ဗျ
ဒုက္ခပြိမဲ့လို့ ਆ ပါလဲဆိုရင်အကြောင်းတရားပဲရလာတာကအကျိုးတရားဒါမဲ့ခက်တာကအဲ့ဒီလူကိုကိုပေါင်းနေတယ်အဲ့ဒီလူကကိုဒုက္ခပြိမဲ့ဆိုတာကိုမသိတဲ့တွေတဲ့ရလာမဲ့ပြိကအမှန်တရားကိုမသိတဲ့တွေဒီလူကိုကိုပေါင်းပြီးပေါင်းရင်သူများကပြောတာတော့မှဒီလူကမကောင်းပါဘူးလို့ပြောတာတော့မှကိုကမယုံဘူးလေအဲ့ဆိုမှဖြစ်လေဒုက္ခဖြစ်ပြီးရင်ဖြစ်ရင်ပေါ့ပြီးတော့နိရောဓဆိုရင်ငြင်းချမ်းမှုပြောတာပုရုษံတရားအနေနဲ့နိရောဓသစ္စာကိုတော့ဘယ်လိုမှနားလည်နိုင်စွာမရှိပါဘူးတရားထိုင်တဲ့အခါမှာတော့မှတမန်တိလေးရားပြီးတော့ငြင်းချမ်းတာကိုခံစားမိရမိတဲ့ပုံပုံတွေကနိရောဓသစ္စာကိုမှတ်ကြည့်လို့ရတယ်ဗျအဲ့နိရောဓသစ္စာကိုသိဖို့ဆိုရင်မဂ္ဂသစ္စာမသိလို့မရဘူးဒါပေမဲ့နိရောဓငြင်းချမ်းမှုဆိုတာဘာတွေငြင်းတာလဲဆိုရင်ဒုက္ခတွေငြင်းတာပေါ့အချိန်တိုင်းအချိန်တိုင်းခန္ဓာကိုယ်ကပြတ်နေတာဒုက္ခပဲဗျတရားသာထိုင်ကြည့်ဗျာအဲမတရားထိုင်တော့မသိဘူးဗျာသမုဒယသစ္စာနဲ့ထိုင်ရင်ဒုက္ခမှမသိဘူးအဲမဂ္ဂသစ္စာနဲ့ထိုင်ရင်တော့ဒုက္ခမှသိတယ်သစ္စာမတူဘူးနော်ဥစ္စာတရားထိုင်တဲ့အခါမှာသမုဒယသစ္စာကိုရှာဖွေဖို့အတွက်မဂ္ဂသစ္စာနဲ့ထိုင်ရတာမဂ္ဂသစ္စာသိနေရတာအဲဆိုရင်ရုပ်တွေကဒုက္ခကိုပြပြီးတယ်ဘူးတယ်အေးတယ်နားတယ်ကျင်းတယ်ကြိုက်တယ်ခဲတယ်ပြူပြင်းတယ်ပြောင်းလဲတယ်အကုန်လုံးဖြစ်နေတာအဲ့ဒါကရုပ်မှရှိနေတဲ့ဖောက်ပြန်တဲ့သဘောတရားအဲ့ဒီဖောက်ပြန်တဲ့သဘောတရားဒုက္ခကိုမသိတာဟာသမုဒိယကြောင့်ဒါပေမဲ့ကိုယ်သိလာပြီဆိုရင်သမုဒိယဆွနန်းမှုမရှိတော့ဘူးဗျအေးရုပ်ချစ်ကငါ့ကိုဒုက္ခပေးနေတာပဲလို့သိသွားတာကမေကာဒါဆိုရင်ငြင်းငြင်းမှုပြန်ရပါတယ်ဒါသစ္စာ၄ပါးကိုအဝိဇ္ဇာကဖုံလွှမ်းမဲ့ဆိုရင်တဲ့ဒုက္ခရဲ့သဘောတရားကိုတိတိကျကျမသိနိုင်တယ်လို့သမုဒိယသဘောတရားကိုလည်းတိတိကျကျမသိဘူးတဲ့နိရောဓရဲ့မဂ္ဂရဲ့သစ္စာလေးပါးကိုမသိဘူးတဲ့ဗျာတော်တော်စွမ်းပါပဲအဲ့ဆိုဦးဇင်းတို့ကြည်လိုက်ကိုကိုကိုလည်းပြန်ကြည့်ဦးဇင်းတို့သစ္စာလေးပါးထဲမှာဘယ်သစ္စာသိနေပြီလဲဆိုတော့ဘယ်သစ္စာမှကိုမသိဘူးဒုက္ခသစ္စာသိတဲ့အောင်ထင်တာဗျာမသိဘူးဦးဇင်းတို့ကသိတာကသိညာသိပညာသိမဟုတ်ဘူးဘုန်းကြီးတွေကပြောထားတာလीပူရင်ဘာသဘောအေးရင်ဘာသဘောအဲ့ဒါပြောထားလို့မှတ်ထားတာဗျာပညာသိမဟုတ်ဘူးပညာသိကယထာဝသရတလက္ခဏာသူ့မှာရှိတဲ့သဘောတရားကိုအမှန်တိုင်းသိတာကိုပညာလို့ခေါ်တယ်အဲ့ဒါဆိုပညာပါလို့မဂ္ဂသစ္စာပဲပေါ့မဂ္ဂသစ္စာမရှိသေးတဲ့ရွေးမှန်ကန်တဲ့သဘောတရားကိုသိတယ်ဆိုတော့ထုံးစံမရှိဘူးတဲ့ဘာဖြစ်လို့မရှိတာလဲဆိုရင်အဝိဇ္ဇာကဖုံးထားလို့ပါတဲ့အဲ့ဒါအပြစ်တစ်ခုပါပဲတဲ့ပြီးတော့ပုပ္ပန္တခေါ်ပုပ္ပန္တဆိုပုပ္ပန္တအတိတ်မှာဖြစ်ခဲ့တဲ့အရာအတိတ်ခန္ဓာ၅ပါးအတိတ်ခန္ဓာ၅ပါးဆိုတူတူပဲလေအခုစလို့ခန္ဓာ၅ပါးရထားတာပဲဒုက္ခခန္ဓာဝိရဏခန္ဓာတဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာခန္ဓာ၅ပါးရထားတယ်ဒါကြောင့်မို့အတိတ်ခန္ဓာ၅ပါးပြီးတော့အပရဏခေါ်အနာဂတ်ခန္ဓာ၅ပါးပုပ္ပန္နပရဏခေါ်တဲ့အတိတ်အနာဂတ်ခန္ဓာ၅ပါးကိုအဝိဇ္ဇာဖုံးလွှမ်းတဲ့အခါမှာတဲ့ယုံနိုင်ရဲ့ခန္ဓာအတိတ်ဒီမှာပင်ကိုယ်ရဲ့သဘောကိုမသိနိုင်ခြင်းဖြစ်ရှိတယ်မှန်တယ်ဗျဦးစလို့တကယ်လို့သာလေအတိတ်ကိုမြင်နိုင်စွမ်းရှိမဲ့ဆိုရင်ဒီလူတွေဒီလိုမနေဘူးဗျငါတို့အတိတ်ကတော်တော်မယိုင်းခဲ့တာပဲမယိုင်းတဲ့အတွက်တရားစားလည်းဖြစ်ခဲ့တယ်စင်ရသားလည်းဖြစ်ခဲ့တယ်သူများသင်္ကန်းလည်းဖြစ်ခဲ့တယ်ဆိုတာသာသိကြည့်ဗျကံကိုကြောက်သွားပြီးဒီလူတွေဒီဘဝမှာဒီလိုနေမှာမဟုတ်ဘူးဒါပေမဲ့ဒီလူတွေဖြုံလာဆိုတာမဖြုံဘူးလေကံကောင်းကောင်းပါပြီတော့ဗျာကုသိုလ်ကံလေးနဲ့လူဖြစ်တယ်ပြီးတော့သီလလေးနည်းနည်းပါလာတော့လက်ချေကစုံတယ်ဒါနာလေးနည်းနည်းပါလာတော့ရှာဖွေစတာလို့အဆင်ပြေတယ်။အဲ့ဆိုတော့ဒုက္ခကိုသူတိလာဆိုမသိဘူး။အဲ့ဒီဒုက္ခမရောက်အောင်ကုသိုလ်လုပ်တဲ့အချိန်တခုကိုဥစဉ်တို့အတိတ်ခန္ဓာ၅ပါးနဲ့မြင်ကြည့်ဗျ။ငါတို့တောင်းစားတဲ့ဘဝကလွတ်အောင်ကုသိုလ်လုပ်ခဲ့တာပဲ။ဒါကြောင့်မို့ငါတို့ကသီလကံဒါနာကံကြောင့်ဒီဘဝမှာခြေစုံလဲစုံနဲ့စားစရာတောက်စရာမရှိတဲ့ဘဝကိုရတာပဲ။တကယ်လို့သာငါတို့ကအဲ့ဒါမစရိယမာနာတွေထပ်ပြီးထားမယ်ဆိုရင်တော့ဒီထက်ပိုနေတဲ့ဘဝကိုရမှာပဲဆိုတာသူသိမယ်ဒါအနာဂတ်ကိုသိတာဒါကြောင့်အပရန္တခေါ်နာဂတ်ခန္ဓာငါးပါးလို့ဆိုဖုံးနေတယ်ဖုံးနေတဲ့ဆိုဘာဖြစ်လဲဆိုရင်ဒီဘဝမှာနေတဲ့ပုံကိုယ်လေလှုပ်တဲ့ဒုစရိုက်ကိုကြည့်လိုက်အဲ့ဒီလှုပ်တဲ့ဒုစရိုက်ကတစ်ချက်လုံးနာဂတ်ခန္ဓာနဲ့ပတ်သက်ပြီးတစ်ခါသိကြည့်အဲ့ဒီလိုဒုစရိုက်မလှုပ်တော့ဘူးပြီးတော့အခုတော့တစ်ခါပေါ်တိုင်းဘဝတစ်ခုရမယ်လို့သာသူသိကြည့်နာဂခန္ဓာမြင်နေမယ်ဆိုပြောတာပါအာကုသိုလ်တော်ဖြည့်ရတဲ့တတိရှိမှာမဟုတ်ဘူးဒုစရိုက်ဆိုတာအဝေးကြီး
아구도라 피카마 마호고 다비메 우즈노와 냔 미시간이로리 루즈라메 피엔 비요과 아구도 피레 기사메 시부 에로 드비다 다비메 아구도 시니에 레자레 보아고 야네 오마베 다메 용가소로 용고 미마마 미나 다제모 나간 칸다네 빠떼비 나간 보아네 빠떼비 아구케 루리 롱와 용지 미시로 프리 띵카 피라라 다자베 너보 띠비 시로라과 아라 삐베 아니 삐 피라라 바 삐레 소로 디 보아마 네 타이네 마카운데 로고 투아 뾰뾰 바바 로데 마카운다오 쫑세야 로 미미노고 다 아프란다고 퐁난데 뚜에 야라데 아 삐베 다소에 뽑반다 퐁난데 뚜에 바 삐레 소잉 디 보아마 구두 강모고 로고 메데 삐로 아프란다고 퐁난데 뚜에 남보아 뚜에 구두 강모고 셋로 보레 세 모인자 보랴 아이니 네체 퐁내다네 보아요 아소잉 오반다 브란다 코레 띵나게 칸다 nga ba ko le awisa phong na ne ka yong nan yin khan da ko ma ti daw ko a ra usin lo ko pyo yin ni mhan na paw oban da brand a tei le ma ti bu na ga le ma ti bu de chu ja lo a tei ko ma ti bu na ga ko ti le bya tia ko chin pi lo le na ga na da nyan ya ba se nga be bwa ma ba phit mae so da ti nai ne pu ko le shi de de chu ja lo po pani wa da lo ti ti nyan ya de twe a tei ma ba phit khe de so da ko tu lo si de ဒါပေမဲ့ ပုဂ္ဂန္ဒ ပရန္ဒ နှစ်ခုစလုံးဖုံးလန်းခဲ့ပြီဆိုရင်အဲ့ဒီဘုဘအတိတ်လည်းမသိဘူးနာကလည်းမသိဘူးရှင်းပြောစရာဖရီသင်္ခါစစ်စစ်ဖြစ်သွားတယ်အဲ့ဆိုတော့ဘာဖြစ်လဲဆိုတော့ယုံနန္ဒပတ္တပိခန္ဓာမှာဖြစ်လာတဲ့ဒုက္ခရဲ့ပင်ကိုသဘောကိုမသိတော့ဘူးတဲ့ဒုက္ခရဲ့ပင်ကိုသဘောမသိတော့ဒုက္ခပင်မုံမလဲဒုက္ခမမုံတော့ဒုက္ခမစုံဘူးလေဒုက္ခမစုံရင်မတရားပြည့်တဲ့နိဗ္ဗာန်နဲ့ဝိသတဲ့ဝိ
ကိုဖုံးလွှမ်းတဲ့အပြင်ဟုတ်ပြီသစ္စာ၄ပါးကိုဖုံးလွှမ်းတာဘာဖြစ်သွားလဲဆိုရင်သစ္စာမသိတော့ဘူးဗျနိဗ္ဗာန်ကိုရနိုင်စွမ်းမရှိတော့ဘူးဟုတ်ပြီသစ္စာ၄ပါးမသိတာကိစ္စမရှိသေးဘူးပေါ့နောက်ထပ်ကြည့်သင်းပုပ္ပန္တအပရန္တကိုဖုံးလွှမ်းတဲ့အတွက်ဘာဖြစ်လဲဆိုရင်ကုသိုလ်လည်းကောင်းကောင်းမလုပ်တော့ဘူးဗျပြီးတော့ကုသိုလ်လည်းသူဟာယုံကြည်မရှိတော့ဘူးအဲ့ဆိုရင်ဘယ်သွားမလဲဆိုသူအပယ်သွားမှာအပေါ်ကလူကအပယ်တော့မသွားဘူးဒါပေမဲ့နိဗ္ဗာန်နဲ့ဝေးတယ်ဒါပေမဲ့အောက်ကလူကအဲ့လိုမဟုတ်ဘူးနော်ဘယ်သွားမှာလဲဆိုရင်သူ့ရဲ့သွားလမ်းကအပယ်ကားလွေးပြီးဘယ်မှမရှိဘူးဘာဖြစ်လို့လဲသူကပျော်ပေါင်းကိုလိုက်ပြီးတော့လူဆွဲကိုလုပ်တယ်ဘာဖြစ်လို့လဲအတိတ်မမြင်တဲ့အတွက်အယုံဘူးအနာကမသိတဲ့အတွက်မလုပ်ဘူးယုံလည်းမယုံဘူးလုံးလည်းမလုပ်ဘူးဘာကိုမယုံတာလဲဆိုရင်မကောင်းတဲ့အာကုသကံကဒုက္ခတွေကိုပြီးတယ်ဆိုတာမယုံတယ်လို့ပြီးတော့မလုပ်တာကဒီဘဝမှာကုသိုလ်လုပ်တဲ့အတွက်နောက်ဘဝကျရင်ကုသိုလ်ချုပ်ရမယ်ဆိုတာကိုမသိတယ်မလုပ်ဘူးအဲ့ဆိုရင်ဘာဖြစ်လဲ enjoy yourself ပျော်ပျော်နေစမ်းပါကွာမင်းကွာတော့ကယူပြီးတော့ဘဝဖြတ်တယ်လို့ဘာထူးမှာတော့ဟုတ်တယ်မလားမင်းရတဲ့လခနဲ့တန်တဲ့အတွက်ပျော်ပျော်သာနေနေစမ်းပါဘာဖြစ်တာမှတို့ကန့်ချီကုသိုလ်လုပ်ဖို့တောင်မှတာမြင့်သွားတယ်ဒါပေမဲ့အဝိဇ္ဇာကသစ္စာလေးပေါ်ဖုံးတဲ့အခါမှာသူကကုသိုလ်လုပ်ဖို့တော့စိတ်ဝင်စားတယ်သစ္စာကိုဒီပို့တော့စိတ်ဝင်စားဖို့။ဘာဖြစ်လို့လဲသူကသမုဒိယပါနေတယ်။သမုဒိယကဆွဲလန်းမှုပေးတယ်လေ။ဒါပေမဲ့ပုပ္ပန္နပရန္တကအဲ့လိုမဟုတ်တော့ဘူး။သမုဒိယတသက်မဟုတ်တော့ဘူးဗျာ။လောဘနဲ့ပါတယ်၊ဒေါသနဲ့ပါတယ်၊မောဟနဲ့ပါတယ်။လောဘပါရင်ပါလာမယ်ဆိုရင်ဒိဋ္ဌိနဲ့မာနပေါ့။ဒေါသပါလာရင်အိဒ္ဓမစ္ဆရိယကုက္ကုဆ။အိဒ္ဓမစ္ဆရိယကသူများကိုလက်မခံမုန်းတီးတာ။ကုက္ကုဆကကိုယ့်ကိုယ်လက်မခံကိုယ့်ကိုယ်ကိုမကြည်မနှံဖြစ်တာ။ကောစမောအပေကြားခြင်းရဲ့အကြောင်းလေးပဲပြီးတော့မောမောဟလိုက်လာတဲ့တော့ဘာဖြစ်ဆိုအာရိကနောတ္တပဩဒေသအာရိကနောတ္တပဘဝမှာဒုက္ခတွေရပြီးတော့လူ့ကြမှာမျက်နှာပြန်ရတဲ့တတိမရှိအောင်ကိုဒုက္ခရောက်မဲ့ဆိုတာကိုမသိတဲ့အတွက်အရှက်အကြောက်မရှိဘဲနဲ့အာဟုသူကိုရဲတင်းလုံနိုင်စွမ်းရှိလာတယ်လေဗျာကန်စွမ်းအင်အကြီးရောဒါကြောင့်မပုပ္ပန္နပရန္တပုပ္ပန္နပရန္တကိုဖုံးလန်းတာကြောက်စရာအကောင်းဆုံးပဲဘာဖြစ်လို့ဆိုတော့ကံကိုမြုံတော့ကံမယုံရင်တော့အဲ့ဒီဘုဘောကဒုက္ခကသူမြတ်တဲ့ပိုကြီးသွားတယ်။ဒါဆိုရင်အဝိဇ္ဇာကသစ္စာလေးပါးကိုဖုံးလွှမ်းရင်ဉာဏ်မျက်စိကန်သွားတယ်။ပြီးတော့ပုပ္ပန္နအပရန္တပုပ္ပန္နပရန္တသုံးပါးကိုဖုံးလွှမ်းရင်ကံတွေဆိုးသွားတယ်။ကံကြည့်နှစ်ချက်နော်ပထမကဉာဏ်ဆုံးရှုံးတယ်။ဒုတိယကကံဆုံးရှုံးတယ်။ဒါဆိုရင်ဉာဏ်လည်းမကောင်းဘူးကံလည်းမကောင်းဘူး။ဒါဆိုရင်စွမ်းလည်းမစွမ်းဘူး။ပြီးတော့ကံမကောင်းရင်ဖန်လဲမဖန်ဘူး
အဲ့ဆိုရင်မသန်မစွမ်းဘဝနဲ့သွားမယ်ဆိုတဲ့လူတရားဘယ်ခီးကိုရောက်မယ်ထင်လို့လဲရောက်မယ်ခီးတခုမှမရှိဘူးအဲ့ဒါအဝိဇ္ဇာရဲ့စွန့်အင်တခုပဲဒါကြောင့်အဝိဇ္ဇာပုံမှန်မျိုးဆိုအပြစ်တွေပဲတဲ့နောက်ထပ်ကြံသေးတယ်ဗျပရိသတ်သမုပ္ပါမပူနဲ့အောင်လာပြီးထုတ်ပြင်တဲ့အဝိဇ္ဇာစတဲ့ပရိသတ်သမုပ္ပါအကြောင်းတရားစရမရဏစားတဲ့ပရိစ္ဆာသမုပ္ပါအကျိုးတရားကိုအဝိဇ္ဇာမှာဖုံးလွှမ်းခဲ့မဲ့ဆိုရင်ဒါကအဝိဇ္ဇာပဲဒါကသင်္ခါရပဲစတယ်ပဲပရိစ္ဆာသမုပ္ပါအကြောင်းအကျိုးပင်ကိုရင်းသဘောကိုထွထွင်းပြီးမသိနိုင်တဲ့အပြစ်တွေရှိတယ်တဲ့အကြောင်းကိုမသိဘူးဆိုရင်အကျိုးကိုလည်းမသိတော့ဘူးဒါဆိုရင်ကောင်းတာလည်းမသိဘူးဆိုးတာလည်းမသိဘူးဆိုရင်ဒီလိုတော်တော်ဆိုးသွားတယ်ဒါကံရောဉာဏ်ပါကံတာပဲဒါကြောင့်မို့အဝိဇ္ဇာပစ္စယသင်္ခါရမှာကြည့်လိုက်ပြသင်္ခါရတို့အောင်မှပြပေးပါတယ်ပုံညာမင်းသင်္ခါရပုံညာမင်းသင်္ခါရအနိုင်ဆံမင်းသင်္ခါရသင်္ခါရပြပေးတယ်ဘာကြောင့်လဲဆိုတော့ဝိဇ္ဇာကဖုံးလန့်တဲ့အခါမှာသင်္ခါရလို့ကိုးကားဖြစ်ပုံနဲ့ကြည့်မယ်ဦးဇင်းတို့ကံမျက်စိကန်းတာနဲ့ဉာဏ်မျက်စိကန်းတာမတူဘူးဒါဆိုရင်အဝိဇ္ဇာမျက်လုံးကကံမျက်စိကန်းခတ်မဲ့ဆိုရင်ဒီလူဘာလုပ်မှာလဲအဝိဇ္ဇာမျက်လုံးကဉာဏ်မျက်စိကန်းခတ်မဲ့ဆိုရင်သူဘာလုပ်မှာလဲအဲဆိုဦးဇင်းတို့အောင်မှသင်္ခါရသုံးပါးအရာကောက်လိုက်ကြည့်လိုက်ပုံညာပြီးသင်္ခါရကာမကုသိုလ်စေတနာ၈ပါးနဲ့ရူပကုသိုလ်စေတနာ၅ပါးပြီးတော့အပုံညာပြီးသင်္ခါရအကုသိုလ်စေတနာ၁၂ပါးပြီးတော့အနေစာပြီးသင်္ခါရရူပကုသိုလ်စေတနာ၄ပါးစုစုပေါင်းသင်္ခါရက29ပါးဟုတ်ပြီအဝိဇ္ဇာဖုံးလန့်တဲ့အခါမှာပရိစ္ဆေသမတ်အနေနဲ့အကြောင်းအကျိုးမသိတော့ဘူးဆိုရင်ကံမျက်စိကန်းတယ်ပဲဆိုပါဆိုသူဘာလို့မထင်လဲပုံညာပြီးလုံးမလားအပုံညာပြီးလုံးမလားအပေါ်ညာပြီးပဲလုံးမှာပေါ့ကံကိုမယုံတော့ဘူးလေကံမယုံရင်ကောင်းကံလုံးမှာလားဆိုးကံလုံးမှာလားဒါပဲအပေသွားအကြောင်းကိုသူလုပ်တယ်ပြီးတော့ဉာဏ်မရှိကန်းတယ်ပဲဆိုပါစို့ဉာဏ်မရှိကန်းတဲ့တွေဘဝနဲ့ပတ်သက်ပြီး तू ဟာရှိတယ်ဆိုတော့ကတော့ယုံတယ်ဒါပေမဲ့ဘဝကင်းပြီးနိဗ္ဗာန်ကိုရောက်မယ်ဆိုတော့ကတော့လက်ခံရခက်လာတယ်အဲ့ဆိုတော့ဘဝကောင်းကြောင်းပဲသူလုပ်တယ်ဒါဆိုရင်ပုံညာပြီးနဲ့အာနင်စာပြီးကိုသူလုပ်တယ်ကံကြီးအော်ဇာကောင်းတာသူစွန့်ရင်ပဲအဲဆိုတော့ပုံညာပြည့်ပြည့်လို့လို့အာနေစာပြည့်ပြည့်လို့လို့ဘဝမရှိတော့ဆိုတော့ရှိတယ်ဒါပေမဲ့အဲ့ဘဝကခက်ခက်ကြမ်းတဲ့ဘဝလားဆိုတော့အဲ့တော့မကျန်ဘူးဗျဒါပေမဲ့ကြည့်လိုက်ဇရမရဏစတဲ့ပရိစ္ဆေသမတ်အကျိုးတရားသူဘာပြင်းလဲဆိုရင်ဇရမရဏပဲအိုမန်ဖလေမန်အဲ့မှာအိုမန်ဒီမန်ဦးစင်တို့နှစ်ခုခွဲရမှာနော်တော်တော်ရင်ညံ့ရမအိုဘူးဗျဆိုပါစို့နတ်ပြမသည်အိုးပါဒါပေမဲ့သူတို့ဒီသေပါဤဒါဆိုအောက်ကိုကြည့်မယ်ပုံညာမိသင်္ခါရမှာကာမကုသိုလ်စေတနာ၈ပါးကလူကိုဖြစ်စေတဲ့နေရာမှာပါတဲ့အတွက်လူကအိုမယ်သေမယ်ပြီးတော့ကာမကုသိုလ်စေတနာ၈ပါးကဦးဇင်းတို့နတ်ဖြစ်မဲ့ဆိုရင်သေမယ်ရူပကုသိုလ်စေတနာ၅ပါးကပြမဖြစ်မဲ့ဆိုရင်မအိုဘူးသေမှာပဲအာနေဇာမိသင်္ခါရမှာအရူပကုသိုလ်စေတနာ၄ပါးကပြမဖြစ်စေတဲ့အတွက်သူသည်မအိုဘူးဒါပေမဲ့သေမယ်အဲ့ဒါပါလေအကျိုးပဲအဲ့ဆိုတော့သေခြင်းလို့လုံးနေတာလားဆိုမေးကြည့်လိုက်ဟုတ်ဘူးမဟုတ်ဘူးဗျလူတွေစီးပွားရှာနေတာဆင်းရဲခြင်းလို့မဟုတ်ပါဘူးဗျစီးပွားရှာနေတဲ့ဆင်းရဲသွားတာဒီတိုင်းပဲလွတ်ချင်လို့ကုသိုလ်လုပ်ရင်းနဲ့လဲထွက်သွားတာဟာအဝိဇ္ဇာဆိုတဲ့အကြောင်းတရားရဲ့သဘာဝကိုတိတိကျကျမသိတဲ့တွေတဲ့ဇရမရဏစတဲ့ပရိစ္ဆေသမုပ္ပါဒ်ကျိုးတရားကိုလည်းသူကတိတိကျကျမသိတော့ဘူးဒါကြောင့်ဦးဇင်းတို့ဗမာပြည်ကိုယ်တို့လုတ်တဲ့ခါမှာဘာတောင်းလဲဆိုတော့လူနဲ့အဖြစ်လူချမ်းသာနတ်ချမ်းသာဖြစ်ကိုတောင်းတယ်ဗျာအဲ့ဆိုလူချမ်းသာနတ်ချမ်းသာတောင်းတယ်ဥစ္စာတို့ကြည့်မယ်ဆိုရင်ပုံညာမိသင်္ခါရပဲဒါကုသိုလ်လုပ်တာလေဒါပေမဲ့တောင်းတဲ့ခါမှာသူရဲ့ဆန္ဒလားသို့မဟုတ်လောဘလားသူအသိဆုံးပဲဆန္ဒဆိုရင်တော့အဖြစ်တစ်မျိုးထွက်တယ်လောဘဆိုရင်ဖြစ်တစ်မျိုးထွက်တယ်ဘာကြောင့်ဆိုလောဘကအပုံညာမိသင်္ခါရမတူဘူးနော်ဥစ္စာဆန္ဒနဲ့လောဘမတူဘူးနော်စေတသိက်ကတိပိတာပါဆန္ဒကပကိစေတသိက်လောဘကအကုသိုလ်စေတသိက်ဗျဒါပေမဲ့လောဘနဲ့တွဲရတဲ့ဆန္ဒဆိုရင်တော့အကုသိုလ်ဆန္ဒပေါ့ကုသိုလ်နဲ့ရောတဲ့ဆန္ဒဆိုရင်ကုသိုလ်ဆန္ဒပေါ့ဒါဆိုကုသိုလ်လုပ်တဲ့အခါမှာသူဖြစ်တဲ့ဆန္ဒပြီးကုသိုလ်ဆန္ဒဖြစ်တဲ့အတွက်ဇရာမရဏအိုမဲသိမယ်ဗျဘာကြောင့်အိုမဲသိမယ်ပြောတာလဲဆိုရင်ဗျာတိကိုသူထက်မထားဘူးလူတိုင်းဗျာတိမရှိဘူးဗျာ။ဘာကြောင့်ဆိုဦးဇင်းတို့ဖျားလက်ဖျားရှင်တဲ့ချက်မှာရှိခဲ့ဘူးတယ်လေ။ရှင်ပါဘူးလား။ဗျာတိတော့မရှိဘူး။ဘာပြောတာနားလဲဆိုမသိဘူး။ဒါပေမဲ့မအိုးလား။အိုးတယ်ဗျာ။အိုးတာကိုညှင်းလို့မရဘူး။နားတာကိုညှင်းလို့ရတယ်။သီလသာလုံးနေပါစေ။နာကျင်မှုတူမှမရှိဘူး။
ဒါပေမဲ့အဲ့ဒါကိုဒုက္ခသစ္စာလို့သွားမပြောနဲ့တော့မတူဘူးเนาะတချို့တချို့ကအဲ့ဒါဒုက္ခသစ္စာမဟုတ်လားမတူဘူးအဝိဇ္ဇာဖုံးလိုက်တာကြည့်လိုက်သူအသုံးစင်တော့နံပါတ်1ဘာကိုဖုံးတာလဲဆိုရင်သစ္စာကိုဖုံးတယ်နံပါတ်2အတိတ်အနာဂတ်ပြီးတော့အတိတ်အနာဂတ်ကိုဖုံးတယ်နံပါတ်3ပြီးတော့နံပါတ်3ကပါလေပရိစ္ဆာသမုပ္ပါဒ်ကိုအဲ့အခုဦးစင်လို့ပြောနေပရိစ္ဆာသမုပ္ပါဒ်ကပြောတာเนาะပရိစ္ဆာသမုပ္ပါဒ်ပြောတဲ့အချိန်မှာသူပြောတာကဇရမရဏကိုသူပြောတယ်ဗျာဒီမပါဘူးဒါဆိုခန္ဓာရရင်ဒုက္ခမပါတော့ဇကမရောနဲ့ခန္ဓာပါဒုက္ခပါပြီးသားအဲ့ဒုက္ခကိုသိအောင်လုပ်ပြီးပေါ်ကဦးစင်အဝိဇ္ဇာမှာညံ့ဖွင့်မှတည်တာအဲ့ဆိုရင်ဘာဖြစ်သွားလဲဆိုရင်သစ္စာကိုသိတယ်လို့ဒီပဲရတယ်အခုဦးစင်တော့ဘာပြောလဲဆိုရင်သစ္စာပြောနေတာမဟုတ်ဘာပြောတာလဲပဋိစ္စသမုပ္ပါဒ်ကိုပြောတာဒါကြောင့်တရားကဒီရောထွေပြီးမတွေးပါနဲ့ဟာခန္ဓာရရင်ဒုက္ခပဲပေါ်ဆိုတယ်အဲ့ဇကလည်းမပြောနဲ့လေဟုတ်တယ်မလားပဋိစ္စသမုပ္ပါဒ်ဦးစင်တော့ဒုက္ခပြောတာမပြောဘူးအကြောင်းကြောင့်အကျိုးဖြစ်ပုံပဲပြောတာဇရမရဏတောကပရိဒေဝဒုက္ခဒေါမနတာအဲ့ဒါကသူထုတ်ပြီးသွားတယ်အဲ့ဒါအလုံးခန္ဓာရှိတဲ့အတွက်ဒုက္ခသစ္စာပဲပေါ့အဲ့ဒါကဥစ္စာကိုဘာနဲ့ကြည့်တာလဲသစ္စာနဲ့ကြည့်လို့ဟုတ်တယ်မလားဒါစကားကိုမရောပါနဲ့ဒါဆိုရင်ဇရမရဏသည်ပိဿတမရဲ့အကျိုးတရားဖြစ်တဲ့အတွက်သူ့မှာဒုက္ခအစ်စ်ဖြစ်တဲ့ဗျာဒိကသူကြုံလာမကြုံဘူးဗျာဘယ်သူလဲဆိုရင်ရှင်းပါဘူးလားမကြုံဘူးချားလဲဆိုဘာပြောတာနားလဲဆိုဘာပြောတာလဲဘာကြောင့်လဲဆိုတော့သူကတင်လာကိုစောင့်ကြည့်တဲ့အခါမှာအသည့်နဲ့စောင့်ကြည့်ခဲ့တယ်။ဘာကြောင့်ဆိုတော့ဘုရားတဆုကိုသူချမ်းမိုင်းနဲ့ပတ်သက်ပြီးတောင်းယူပြီးတဲ့အချိန်ကစပြီးတော့သူတောင်းဆိုပြုတယ်။ဘဝတိုင်းဘဝတိုင်းခံတော်ရရင်နာကျင်တဲ့ဒုက္ခကိုမကြုံကျင်ဘူး။ဒါဆိုခန္ဓာဆိုဒုက္ခမပါဘူးလား။ပါတာကသူခန္ဓာရဲ့ဒုက္ခသစ္စာကိုပြောတာမဟုတ်ဘူးသူပြောတာကနာကျင်မှုဒုက္ခကိုပြောတာ။ဒါကြောင့်ဦးစင်တော်ကရှိရမလားဒုက္ခဒုက္ခဝိပရိဏဒုက္ခသင်္ခါရဒုက္ခသစ္စာကိုသိဖို့ဆိုရင်သင်္ခါရဒုက္ခလေဟုတ်တယ်မလားဒါပေမဲ့အခုပရိသတ်တို့ကဘာဦးစင်တို့ပြောနေတာကဇရာမရဏရဲ့အကြောင်းမှာဗျာတိရှိတယ်အဲ့ဒါကဒုက္ခဒုက္ခပြီးတော့ဝိပရိဏမှာဒုက္ခအဲ့ဒီဒုက္ခဒုက္ခနဲ့ဝိပရိဏမှာဒုက္ခကိုသီလစင်ကြယ်မှုနဲ့ဆန္ဒပြုခဲ့မဲ့ဆိုရင်အဲ့ဒီဒုက္ခမကြုံဘူးဒါပေမဲ့ဘာဒုက္ခရှိလဲသင်္ခါရဒုက္ခတော့ရှိတယ်အဲ့သင်္ခါရဒုက္ခကဘာလဲဆိုရင်ဒုက္ခသစ္စာမရောနဲ့တော့ဟုတ်ပြီနော်ဒါဆိုဥစ္စာတို့ခုလူဖြစ်ပြီဆိုရင်နာကျင်မှုမရှိအောင်နေလို့ရတယ်ဗျဒါပေမဲ့ဒီဘဝတော့မရဘူးလေသီလကိုလုံအောင်လုပ်ပါလူဖြစ်နာကျင်မှုလုံးဝမရှိเสียဘူးဒါပေမဲ့နာနာမနာနာဇရာဥမာပဲဟုတ်တယ်မလားပြီးရောဘာဖြစ်မလဲမရဏသီမာပဲတောင်းလို့ဆင်းလို့ညင်းတို့မရဘူးအခုရှင်ပါဘူးလားကြည်လားအသက်80ကျော်မှသူအိုမက်တည်ရအေးဘောကဒုက္ခပဲအခုမှသူကအိုတာကိုသူလက်ခံတာအဲ့ဒါကြောင့်မလုပ်လို့ဆိုရင်သူကရဟန်းပြူသွားတာအသက်80ကျော်မှရဟန်းပြူတာရဟန်းဘောကလည်းအသက်80နေရတယ်သူကနာလားဆိုတော့မနာဘူးဒါမဲ့မအိုဘူးလားနောက်ဆုံးဘာဖြစ်လဲပရဏသိတာပဲဗျအဲ့ဒါပရိစ္ဆေဘုရားရဲ့ဆွမ်းရင်ပဲဒါကြောင့်အကြောင်းကြောင့်အကျိုးဖြစ်တဲ့နေရာမှာဥစ္စာကဒုက္ခကိုထက်မပြောပါနဲ့သူတဘာဝကိုစလို့အကြောင်းကြောင့်အကျိုးဖြစ်တယ်အကြောင်းကြောင့်အကျိုးဖြစ်တယ်ပဲသူကနားလဲရတယ်ဒါပေမဲ့အကြောင်းလည်းမသိဘူးအကျိုးလည်းမသိဘူးဆိုတော့ဘွားပြီဗျဒါဆိုရင်ကိုလုတ်တဲ့အကြောင်းတရားတဲ့ကူကဘာအကျိုးကိုထုတ်ပေးမှလဲဆိုတော့သိအောင်တွေးနိုင်တာပဋိစ္စသမုပ္ပါဒ်ကိုနားလဲထားမှာဒါဆိုရင်ကိုရဲ့ကာယကတဲ့ကူကဘာအကြောင်းကြောင့်ဘာအကျိုးကိုထုတ်ပေးမှလဲဒါသူသိဆုံးအဲ့ဆိုဥစ္စာတော့ဘာကြည့်ရမှလဲဆိုရင်သင်္ခါရကိုပြန်ကြည့်ပြရတယ်သင်္ခါရဆိုကိုကလုတ်တာ哦အဲ့ဆိုအောက်မှာရှိတယ်သင်္ခါရတော့မှအရာကပညာပိသင်္ခါရတဲ့ကာမကုသိုလ်စေတနာ၈ပါးဒါတော့ရှင်းရှင်းလေးပါစိတ်ပါဉာဏ်ရှင်သူမြတ်မခန့်အောက်စုပြီးတော့ရူပကုသိုလ်စေတနာ၅ပါးဒါဝိတဝိသရာပိတိဒုက္ခဧကတအောက်စုဟုတ်ပြီဝိတဝိသရာပိတိဒုက္ခဥစ္စာကိုစဉ်းစားနေတယ်ကိုတော့မဟုတ်သေးဘူးဥစ္စာကိုစဉ်းစားပါပါလေစိတ်ပါဉာဏ်ရှင်သူမြတ်မခန့်နဲ့တွေ့မယ်ဟုတ်ပြီကာမကုသိုလ်စေတနာ၈ပါးဒါဆိုဥစ္စာကိုကြည့်မယ်ဒီအဝိဇ္ဇာစတဲ့အကြောင်းတရားတွေကသင်္ခါရစတဲ့အကျိုးတရားကိုဖြစ်စေတဲ့အခါမှာအသည့်မမှန်ဘူးကံကိုမယုံခက်ဘူးဆိုရင်အဲ့သင်္ခါရကဝိညာဉ်ကိုထပ်လုပ်ပြီးမှဒါဆိုဆိုအခုလုံနေတဲ့အလုပ်ကိုပြန်ကြည့်ဒါဆိုရင်သင်္ခါရဆိုပါလေအလုပ်ပဲเนาะဒါကံပဲသင်္ခါရကကံပဲအဝိဇ္ဇာပစ္စယသင်္ခါရအဲ့ဒါကကံပြီးတော့တဏှာပစ္စယဥပါဒဏဥပါဒမစ္စယဘောအဲ့မှာဘောမှာလည်းကံပဲအဲ့ဒါသင်္ခါရပဲဒါမဲ့ပိစုတ်ပန်ကံနဲ့အတိတ်ကံကိုသူကဖွဲ့ပြီးတယ်ဒါပေမဲ့ဥစ္စာတော့ခဏမေးထားတာပိစုတ်ပန်နဲ့အတိတ်တွေမပြောနိုင်အောင်ကိုယ်မှရှိနေတဲ့ကာယကံဝေစီကံမနောကံကိုသူပြောမယ်ဟုတ်ပြီပုံညာပိသင်္ခါရကိုကုသိုလ်မလုပ်ဘူးလားလုပ်တာပေါ့
ဒါနမလုပ်လားလုပ်တယ်သီလမစောက်ပြီလားစောက်ပြီတယ်ဘာဝနာမလုပ်လားလုပ်တယ်ဗျဒါပေမဲ့အဲ့ဒါမှပြန်ကြည့်လိုက်ကိုယ်အဆင့်ကိုကိုယ်ပြန်ကြည့်ရမယ်ရူပါကုသိုလ်စေတနာမပါသေးဘူးအခုထိလောက်ခက်ဖူးတဲ့ကုသိုလ်ကိုပြန်ကြည့်ပါဘာသင်္ခါရလဲဆိုရင်ပုံညာပြီးသင်္ခါရမှတစ်ချမ်းပုံညာပြီးသင်္ခါရကတလုံးလုံးဆက်ပါလေရူပါကုသိုလ်ပါတယ်နော်ဒါဆိုအစ်လိုရှင်းတဲ့ကတစ်ချမ်းနဲ့ရှင်းတာအဲ့တစ်ချမ်းနဲ့ရှင်းတဲ့ထက်မှာသင်္ခါရကိုဦးဇင်းတို့ဒါနာလုပ်ပြီးဆိုပါစို့အဝိဇ္ဇာရဲ့ပုံနဲ့မုံစံတစ်ချက်တော့ကြည့်ရအောင်အခုကထိန်ကာလပြီးသွားပါပြီမနေ့ကကထိန်ကာလပြီးသွားတယ်ဒီဇမောလာပြီးနေရကထိန်ကာလနောက်ဆုံးပဲဒါဆိုဦးဇင်းတို့ကထိန်သင်္ကန်းလူခက်ဖူးမှာပါကထိန်သင်္ကန်းကိုလူခက်ဖူးတယ်ဆိုရင်ဒါဒါနာပဲဒါဆိုရင်အဲ့ဒါနာမှာဘာပဲကက်ကက်ပုံညာပြီးသင်္ခါရဦးဇင်းတို့လိုက်မယ်ဟုတ်ပြီကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တယောက်ရဲ့အတွေးနဲ့တွေးကြည့်ပါငါဘာဖြစ်ချင်လို့ကုသလုပ်တာလဲတစ်ချက်တော့ကြည့်အောင်လောကဘုရားမလားကုသအသိဉာဏ်ရှိလာပြီးလုတ်တဲ့ချိန်မှာမတွေးနိုင်အောင်အသိဉာဏ်မရှိခင်ကလုတ်တဲ့အလုပ်ကိုပြန်ကြည့်လိုက်ရင်အဝိဇ္ဇာရဲ့တယုတ်ဟာတိတ်ကိုပေါ်လွင်လုံးတယ်အဲ့ဆိုလို့ကံဒါနမလုပ်ဘူးလားဆိုတော့လုတ်ဖို့တာပေါ့ဘာကြောင့်လုတ်တာလဲတစ်ချက်မှပြောကြည့်အောင်အဝိဇ္ဇာရဲ့တယုတ်ကိုပေါ်ခြင်းလို့ပြောတာအခုပုံညာပြီးသင်္ခါရနော်သင်္ခါရကိုချုပ်ကံပြီးနှွမ်းမိုးထားတာကအဝိဇ္ဇာဖြစ်တဲ့အကြောင်းအပြည့်တွေဖြစ်လာတယ်ဆိုတော့သိစေချင်လို့တစ်ချက်တော့ပြောကြည့်စမ်းပေါ့ဒါနမလုပ်ဘူးလားဆိုတော့လုပ်ဖို့တယ်။ဘာစိတ်နဲ့လုပ်ခဲ့တာလဲ။ကုသိုလ်စိတ်လို့မပြောနဲ့လေ။ဆန္ဒကိုပေါ့ဗျ။ဦးစင်ကဆန္ဒကိုသိကျင်တယ်။ဘာဆန္ဒနဲ့လုပ်ခဲ့တာလဲ။ချမ်းသာခြင်းဆိုတဲ့စိတ်။ကဲအဲ့ဆိုချမ်းသာတယ်ဆိုတော့ဦးစင်ကလိုက်မယ်နော်။ချမ်းသာတာအကြောင်းလားအကျိုးလားဆိုတော့ချမ်းသာတာအကြောင်းလားအကျိုးလား။အကျိုး။အဲ့ဆိုရင်ဦးစင်ကအကြောင်းပြန်ကြည့်။ဘဝထဲမှာချမ်းသာဆိုတာမရှိဘူး။သစ္စာနဲ့ကြည့်မယ်ဆိုရင်ဘာလဲဒုက္ခပဲရှိတယ်။အဲ့ဆိုရင်နံပါတ်၁သစ္စာနဲ့ဦးစင်တို့မသိခဲ့ဘူး။ဟုတ်ပြီနော်။အဲ့ဆိုရင်ပုပ္ပန္နပရန္တဦးစင်တို့ကြည့်မယ်။ချမ်းသာမယ်ဆိုတာအခုလားနောက်လား။နောက်။နောက်ဆိုရင်အပရန္တသူယုံတယ်။ဟုတ်တယ်မလား။အပရန္တသူယုံတယ်မလား။ယုံတယ်။မြင်လားဆိုတော့မမြင်ဘူး။ဒါမဲ့ဦးစင်တို့ဗုဒ္ဓရဲ့အတွေးခေါ်လေးကိုဦးစင်တို့ရတဲ့အခါမှာအပရန္တဦးစင်တို့ယုံထားတယ်။နောက်ဘဝဆိုရှိတယ်ပေါ့။အဲ့ဒါကြောင့်ဦးစင်ကုသလုပ်တယ်။ဒီဘဝဆင်းရဲတဲ့ဒဏ်ကိုကိုမခံနိုင်ဘူး။နောက်ဘဝကျချမ်းသာခြင်းနဲ့ပေါ့။ဟုတ်ပြီ။အဲ့ဆိုရင်ကံမျိုးလုံးပွင့်သွားတယ်။အောက်ပြန်ကြည့်ပရိစ္ဆာန်မှာ။ဟုတ်ပြီ။ကံမျိုးလုံးပွင့်သွားပါပြီလေ။အဝိဇ္ဇာနဲ့ပုံနာမီလောက်ခဲ့တဲ့အတွက်ဥစ္စာတို့ဇရမရဏမရဘူးလေ။ဒါဆိုရင်တစ်ချက်ပြန်ပြီးကြည့်မယ်။ကုသလုပ်တာသိခြင်းလုပ်လား။မဟုတ်ဘူး။ပြန်ပြီးမှသိတာ။ဒါပေမဲ့လုတ်တော့ကသိလား။အဲ့ဒါအဝိဇ္ဇာရဲ့အပြစ်ပဲ။ဒါပဲ။ဒါဆိုသိမှာပဲလေ။ဟုတ်တယ်မလားအဝိဇ္ဇာပြည့်ကိုပေါ်အောင်ဆိုတော့ပုံခေါ်ပြရတယ်ချမ်းသာတယ်ဆိုတဲ့စကားလုံးကြည့်လိုက်ဘာဖြစ်လို့လဲဆင်းရဲတယ်လို့ကျမ်းမာတယ်ဆိုတဲ့စကားကြည့်လိုက်ဘာဖြစ်လို့လဲမကျမ်းမာလို့မေတ္တာဆိုတဲ့စကားလုံးမှာထွက်ကြည့်ပါဦးဇင်းတို့မေတ္တာမှာလေးလုံးမေတ္တာပို့လာမလားဘာလဲအာအဝိဇ္ဇာဟောလို့ဘေးရန်ကင်းရပါစေဆိုကြတဲ့ကဒီလူဒီဘေးရန်ရှိနေလို့ကိုဆင်းရဲကင်းရပါစေဆိုကြတဲ့ကကိုဆင်းရဲရှိနေလို့စေစင်ရဲ့ကိမစီဆိုကြတဲ့ကစေစင်ရဲ့ရှိနေလို့ပြီးတော့ဘဝကိုချမ်းသာစွာဖြတ်သန်းနိုင်ပါစေဆိုကြတဲ့ကဘဝမှာစင်ရဲ့ရှိနေလို့ဒါဆိုရင်မေတ္တာပို့ခံလူသားတယောက်ကြည့်လိုက်ဒုက္ခကလွယ်သူမှာဘာမှကြုံနေတာမရှိဘူးဒါမှမဟုတ်ဆိုလို့ဒီလားဆိုတော့မသိဘူးမေတ္တာဝိဇ္ဇာမတတ်မဲ့ဘူးလားမေတ္တာမပို့ဘူးလားကြည့်လိုက်ပုံညာပြီးသင်္ခါရပဲဒါမှမဟုတ်ဆိုလို့ရူပကုသိုလ်ထက်ရောက်နေပြီလားမဟုတ်ဘူးရူပကုသိုလ်ထက်ကိုရောက်ဖို့အတွက်အခြေခံကမေတ္တာပဲကမ္မထ40မှာပါတယ်မှလားတော့ဦးစင်တို့မေတ္တာကိုမဲမဲမုံမုံမပို့လို့ဆိုတော့ပို့တာပေါ့။ဘာဖြစ်လို့လဲ။ဒုက္ခကြုံနေလို့။ဒါပေမဲ့အဲ့လိုဒီဦးစင်တို့တွေ့လားဆိုတော့မတွေ့ဘူးမေတ္တာပို့တဲ့ဦးစင်တို့မတွေ့ဘူး။ဘာဖြစ်လို့လဲ။ဒုက္ခသစ္စာဦးစင်တို့မသိခဲ့ဘူး။ပြီးတော့ဒုက္ခသစ္စာမသိတဲ့အပြင်အဝိဇ္ဇာကဖုံလွှမ်းတဲ့အခါမှာသင်္ခါရလုတ်တဲ့တွေရလာမဲ့ရလတ်ကဇရမရဏတွေဘာမှမရှိဘူး။ဒါပေမဲ့ဇရမရဏကိုကြုံတဲ့ပုဂ္ဂိုလ်တွေမအိုပါစေနဲ့မသိပါစေလို့ဦးစင်တို့ဆုတောင်းပေးကောင်းဆုတောင်းပေးဦးမှာပဲ။ဘာဖြစ်လို့လဲအဝိဇ္ဇာပုံနာတာပဲဒါပေမဲ့စုတောင်းနိုင်ရလားဆိုတော့မရဘူးပြဒါအဝိဇ္ဇာရဲ့အစွမ်းပဲအဲ့ဒါကြောင့်အဝိဇ္ဇာကတိတ်ကိုပြစ်များတယ်တန်းကြီးရှစ်ဌာနမှာအဝိဇ္ဇာဖုံလွှမ်းခြင်းရဲ့အပြစ်ဒီကအဝိဇ္ဇာဖုံလွှမ်းထားသူတွေကြက်တလကုသလို့အခုသလို့တာခဏထားလိုက်တူတူပဲအကုန်လုံးကန်နေပဲလေအောက်စင်ရနဲ့ပေါ်လက်တာပဲကွာတာဒါပေမဲ့တည်ရခြင်းတော့တူတူပဲဒါဆိုရင်ဦးဇင်းတော်ကသူများနဲ့မတူတဲ့အလုပ်တစ်ခုကိုလုပ်ချင်တဲ့ဆိုရင်အဝိဇ္ဇာလုံးဝမရှိရဘူး။ဒါဆိုအမြဲတမ်းပေါ်တော့ဆိုဘယ်ပေါ်မလဲဗျ။ဝိဇ္ဇာကခဏပဲပေါ်တာလေ။ဒါကြောင့်ကိုယ်ကကုသိုလ်လုပ်တော့မယ်ဆိုတဲ့အချိန်မှာနံပါတ်1ဆန္ဒတစ်ခုကိုဖော်ထုတ်ရတယ်။
အခုခေတ်ဆိုတော့ဆန္ဒပြရပေါ့ဗျာဟုတ်တယ်မလားဆန့်ဘုတ်ကံပြီးဆန္ဒပြလို့ဘဝပြောင်းလဲတာမဟုတ်ဘူးဗျာအတိကံပြီးဆန္ဒပြမှာဘဝကပြောင်းလဲတာအခုဆန့်ဘုတ်ကံပြီးပြန်ခြေတော့ညောင်းမှာပေါ့လက်ညောင်းမှာပေါ့အဲဒါကြောင့်တချို့ကထုတ်ပေါ်ပြောတယ်ငါတို့ဒီဘဝကုသလုပ်တာငါဘဝဆင်းရဲမှာဆိုလို့ဒါဆန့်ဘုတ်ကံပြီးပြောတာပဲဒါကုသဆန္ဒမဟုတ်ဘူးအကုသဆန္ဒဒါကြောင့်ဆိုလို့ကဒီပရိသတ်တမကိုနားလေတဲ့အတွက်ရလာမဲ့ရလက်တာဘဝမရှိဘူးဘာဖြစ်လို့သင်္ခါရရှိရင်ဘဝရှိတယ်အခုဦးဇင်းတို့လောက်တဲ့ထက်မှာကြည့်လိုက်ဒီသင်္ခါရ၃ပါးထဲမှာပုံညာပိသင်္ခါရနဲ့အပုံညာပိသင်္ခါရပဲရှိတယ်ပုံညာပိသင်္ခါရမှာတော့မှတစ်ချမ်းပဲအပုံညာပိသင်္ခါရတော့လုံးလုံးအနေစာပိသင်္ခါရဆိုတာဘာပြောတာမသိဘူးဒါပေမဲ့ရိုက်မယူဘူးလားယူတာပေါ့တရားထိုင်တယ်လေတရားထိုင်တော့မငြင်းငြမ်းဘူးလို့ဆိုတော့ငြင်းငြမ်းတယ်အဲ့ဒါဘဝပါပါနေလေအဖို့ပြန်ကြည့်သမုဒိယဒါမှသူဒုက္ခမသိလားအဲ့ဒါဆွဲလန်းပေါ်လာတယ်အဲ့ဆိုရင်ဘာဖြစ်လာလဲအဝိဇ္ဇာကြောင့်သင်္ခါရထပ်ဖြစ်တယ်အဲ့ဆိုရင်ဇရာမရဏထပ်လာပါပဲတရားထိုင်တဲ့အသိမှာပဲကုသိုလ်လို့လဲဒါနလို့လဲသိမှာပဲသီလစောက်ပြီလဲသိမှာပဲလို့အထက်ထက်အဝိဇ္ဇာကပြောရတဲ့အနေမှာဒီလိုကအဝိဇ္ဇာကိုလက်ခံပြီးကုသိုလ်ကိုလုပ်တယ်ဆိုရင်သေးရောမှာပေါ့ဟုတ်တယ်မလားဒါကြောင့်မို့ကုသလုပ်တဲ့သိသိချင်လို့လားလို့မေးရင်စကားကရိုင်းတယ်ပမာစကားကရိုင်းတယ်တကယ်တကယ်ဘာစကားနဲ့ပြောလဲဆိုရင်ပဋိစ္စသမုပ္ပတ်စကားနဲ့ပြောတာပြောပြီးသားလေဇရာမရဏစတဲ့ပဋိစ္စသမုပ္ပတ်ရဲ့အကျိုးတရားကိုဖုံလွှမ်းခဲ့မဲ့ဆိုရင်တဲ့ဒါအဝိဇ္ဇာပဲဆိုတာဦးဇင်းတို့မသိတော့ဘူးအဝိဇ္ဇာလို့မသိဘူးဆိုရင်အဝိဇ္ဇာကြောင့်ရလာမဲ့အကျိုးကိုသိမှာလားဒီဘူးဗျကြိုက်တလောက်ဒါနလို့ဒါနကိုကြိုက်သွားတာကြိုက်တလောက်သီလကိုလို့သီလကိုကြိုက်ရတာကြိုက်တလောက်ဘာဝနာကိုပွားဘာဝနာကိုကြိုက်သွားတယ်အဲ့ဒါသမုဒိယဘာဖြစ်လို့သမုဒိယဖြစ်တာအဝိဇ္ဇာရှိလို့ပေါ့ဟုတ်ပြီနော်အဲ့ဆိုရင်စစ်တော့တတိတော်ထားမှဖြစ်မှာဘယ်ရမဲ့ဘယ်ကုသိုလ်လုပ်လိုက်လုပ်လိုက်ပါကိစ္စမရှိပါဘူးဟုတ်တယ်မလားဒါကြောင့်ဗုဒ္ဓကနိလန့်ကိုပေးတယ်တတိပဒံ၄ပါးနဲ့ပြီးတဲ့တည်းမှာတော်တော်အောင်ဆရာကောင်းတဲ့နိလန့်ပဲသင်္ခါရသုံးခုစုံလုံးတတ်တာဗျာတတိထမီလားမသိဘူးဆိုပါစို့ဆိုတော့တတိပဒံ၄ပါးမှာကာယ ानु ပသနာတတိပဒံပါတယ်ဝေဒနာပါတယ်စိတ်ဓာတ်ပါတယ်ဓမ္မပါတယ်ကာယ ानु ပသနာတတိပဒံကိုကြည့်မယ်ဆိုရင်ကာယကံကိုဥစဉ်တို့မြေထန်တတိထားတယ်ကာယကံမြေထန်တတိထားတဲ့အတွက်ဥစဉ်တို့လုံးမဲ့ဆိုရင်ပုထုဇဉ်လူသားတရားလူပြည်မှာရှိတဲ့လူဟာပုံညာပြီးသင်္ခါရကိုလုပ်တဲ့နေရာမှာကာယကံနဲ့လုပ်တယ်ဒါမဲ့သူသိနေတာဖြစ်တဲ့အတွက်အဲ့ဒီကာယကံနဲ့ပတ်သက်ပြီးသိတဲ့ပုဂ္ဂိုလ်တရားမှာသင်္ခါရဖြစ်သေးလားလို့မေးရင်ဖြစ်သေးလားအေးဒါပဲဖြစ်မဲ့ထင်လားအဝိဇ္ဇာရှိရင်ဒါဆိုရင်ဦးဇင်းတို့ကသီဘီလုံးနေတာလားမသိပဲလောက်တာဆိုတော့ကိုယ့်ကိုယ်သိစမ်းဟုတ်တယ်မလားဒါဆိုရင်ကိုယ်လုံးတဲ့အတွက်လုံးတဲ့အခါမှာနိဗ္ဗာန်တပိစယောဟောတုဆိုတာပြောတာလွယ်လွယ်လေးရယ်ပြောသလောက်မလွယ်ဘူးဒါဆိုရင်ကိုယ်ကအဝိဇ္ဇာရှိရင်တော့သိကြတယ်သင်္ခါရလုံးနေတယ်သင်္ခါရရှိပါလေဇရမရဏလာမှာပဲဒါမှမဟုတ်ဆိုတော့သင်္ခါရကိုလုံးနေတဲ့ပုဂ္ဂိုလ်တိုင်းဟာသင်္ခါရဖြစ်သလားဒါဦးဇင်းတို့နားလည်ဖို့သင်္ခါရဆိုတာပြောတာလေကာယကံဝေစီကံမနောကံဆိုတဲ့ကံသုံးပါးတဲ့ကတခုခုကိုလက်ရှိအသုံးချနေတာပြောတာအဲ့အသုံးချတဲ့ထက်မှာဆိုပါဆိုကာယ ानु ပတ္တနာသတိပဋ္ဌာန်ကိုသူပေးထားတယ်ကာယကံလို့ဒီသွားရင်သွားတယ်လို့ဒီထိုင်ထိုင်တယ်လို့ဒီအဲ့သိနေတဲ့ပုဂ္ဂိုလ်တရားမှာအဝိဇ္ဇာရှိမှာလားဝိဇ္ဇာရှိမှာလားဝိဇ္ဇာလားဝိဇ္ဇာလားဝိဇ္ဇာဆိုရင်သင်္ခါရရှိတယ်လားဒါဆိုသူကုသလုပ်တယ်လို့ပြောလို့မရတော့ဘူးဗုဒ္ဓနိလန်အဲ့ဒါပဲအဲ့ဆိုဘာဖြစ်လဲဆိုရင်စိတ်တဏှာပဒနာပြန်ကြည့်လိုက်ကုသဖြစ်ရင်ကုသဖြစ်မှန်းဒီအကုသဖြစ်ဖြစ်အကုသဖြစ်မှန်းဒီပေါ့တတ်နေဆိုရင်ပုံညာပိသင်္ခါရနဲ့အပုံညာပိသင်္ခါရတတ်တာအဲ့ဆိုသင်္ခါရရှိတယ်လားဆိုတော့မရှိတော့ဘူးသင်္ခါရမရှိရင်ဝိညာဉ်ရှိလားအဲ့ဒါပဲဒါဆိုရင်ကိုလို့တဲ့ကုသိုလ်ကဘဝလားသူမဟုတ်ဘဝပြက်တာလားဘဝထက်တာလားသိဖို့ဒါပဲဒါကြောင့်ဒီတတိပဌာန်းမှာသိအောင်စင်ကောင်းတယ်သူကဘာပြီးလဲဆိုရင်နံပါတ်၁ကုသိုလ်ကုသိုလ်ဖြစ်မှန်းသိနံပါတ်၂အကုသိုလ်အကုသိုလ်ဖြစ်မှန်းသိဘာပြီးလဲဆိုအကုသိုလ်ဖြစ်ရင်လူရကြောက်တယ်အကုသိုလ်မဖြစ်အောင်ကြိုးစားတယ်ဒါပေမဲ့ကုသိုလ်မဖြစ်တော့ဆိုဖြစ်တယ်ဒါပေမဲ့ကုသိုလ်ဖြစ်မှဖြစ်တယ်လူတွေကကြိုက်သွားတာကြိုက်ရင်ဘာလာလဲဆိုရင်မပူနဲ့ဒီမှာမို့လို့အဝိဇ္ဇာပြောတာဥပမာဆိုပါလေတနာတူတူပဲအဝိဇ္ဇာသင်္ခါရတဏှာဘဝအဲ့ဒါဥစဉ်တော့ match လုပ်ထားပါဟုတ်တယ်မလားကြောင်းနေအဝိဇ္ဇာကြိုက်နေတဏှာအဝိဇ္ဇာကြောင့်ပဲဖြစ်ဖြစ်တဏှာကြောင့်ပဲဖြစ်ဖြစ်
အဝိဇ္ဇာကြောင့်ဆိုရင်သင်္ခါရတဏှာကြောင့်ဆိုရင်ဘဝဒါပေမဲ့သင်္ခါရနဲ့ဘဝကပါလေကံပဲဗျအဲ့ဒါကာယကံဝစီကံမနှုတ်ဘူးဒါဆိုရင်ကိုပြောလိုက်တဲ့စကားတစ်ခုနဲ့ပတ်သက်ပြီးကိုမသိဘူးဆိုရင်ကံပဲအဲ့ဆိုရင်ဘာလာမလဲဝိညာဉ်လာမလဲအဲ့ဆိုရင်ဟိုဘက်မှာဘဝဆိုရင်ဘာလဲစာတိလာမှာပေါ့ဟောမလားအဲ့ဒါဦးစင်းတို့ခေါင်းစည်းလေးကိုမှတ်ထားလိုက်အဝိဇ္ဇာသင်္ခါရတဏှာဘဝအဲ့ဆိုရင်အဝိဇ္ဇာသင်္ခါရကြောင့်ပါပုံလဲဝိညာဉ်ပုံလဲတဏှာဘဝကြောင့်ပါပုံလဲဇာတိပုံလဲဝိညာဉ်နဲ့ဇာတိသည်အတူတူပဲဒါဆိုဦးစင်းတို့ကပြောလိုက်တဲ့စကားတစ်ခုကငါ့ကိုဘဝတစ်ခုပြီးတဲ့ဆိုတာသိလိုက်တာမသိဘူးအဲ့ဆိုရင်ဘဝပဲအဲ့ဆိုရင်ပါလဲဘဝပဲဆိုပါလဲသင်္ခါရပဲဒါဆိုရင်ပုံညာပြီးသင်္ခါရဖြစ်မယ်အပေါ်ညာပြီးသင်္ခါရဖြစ်ပြင်မယ်အဲ့ဖြစ်တဲ့ခါမှာတန်တည်ပြီပါအပေါ်ညာပြီးသင်္ခါရဆိုရင်အခုတော့မန်တည်အခုတော့ဆန္ဒပါရှိတယ်ဥစ္စာကိုခွဲထုတ်လိုက်မယ်လောဘရှိမယ်ဒေါသရှိမယ်မောဟရှိမယ်ဒါဆိုရင်ဘုရားကပြောထားတယ်ရှိတယ်သာရာကစိတ်တန်သာရာကစိတ်တန်ဒီပဇာနာပြီးတယ်လောဘဖြစ်လောဘဖြစ်မယ်ဒီတဲ့အဲ့ဆိုရင်အပေါ်ညာပြီးသင်္ခါရဖြစ်အပေါ်ညာပြီးသင်္ခါရမယ်ဒီအဲ့ဆိုရင်သင်္ခါရကိုသိနေတာဟာဝိဇ္ဇာလားဝိဇ္ဇာလားဒါဆိုဘီဘီဒါကံမဟုတ်တော့ဘူးဒါဗုဒ္ဓရဲ့နိလန့်ပဲလားဒါကြောင့်မို့ဒီစုကြီးပန်တဲ့ပုံပေါ်ရလေကဘာတသိမ့်တွေဒီအပဲ့မလားပဲနဲ့နေလို့ရတယ်ဗျကဘာတသိမ့်တော့ဟမ်ဘောတသိမ့်မဟုတ်ဘူးဒီတစ်ပတ်ဦးစင်းပြောမထဲမှာပါလာတယ်ဒါပေမဲ့မပြောလိုက်ရပါဘူးမဟာနံအကြောင်းပြောမလို့မဟာနံကဘာတသိမ့်တွေဒီအပဲ့မကြောက်ဘူးဘုရမတော်ရမြတ်စွာဘုရားလက်ထက်ကတောင်းခဲ့တဲ့စုတစ်ခုကြောင့်ထူးထူးခြားခြားမဟုတ်ပြသူစုကထူးထူးအောင်းဆယ်ကောင်းတယ်လှူဒန်းပေးကန့်တဲ့နေရာမှာတဲ့မွန်မြတ်တဲ့အရာကိုပဲလှူဒန်းကျင်တာတဲ့အဲ့ဆူတောင်းတောင်းခဲ့တာသူလှူလိုက်တဲ့အရာဒီစားလိုက်တဲ့ခါမှာအရင်အရာသာကောင်းပြီးတော့အာဟာရဖြစ်စေတယ်ပြီးတော့အာရင်ပြည့်စေတယ်စုပြအဲ့မာနဲ့ဘသူအကူလဲဆိုတော့ရှင်တို့တို့ဒါရဲ့အကူပဲအဲ့ကြောင့်ဦးစင်းတော့မနေ့ကပြောမလို့ပဲဥပဒေကဖြစ်ကြောင်းသူမေးတယ်ကမှာပါတယ်သူကလူနဲ့နတ်ကလွယ်ပြီးပြမားဖြစ်တာကိုပြတ်တာဟုတ်ပြကဘာတဲ့ကာလပတ်လုံးနဲ့လူနဲ့ပဲဖြစ်တယ်တဲ့အဲ့မှာဦးစင်တော့သူလုတ်တဲ့ကုသိုလ်ဦးစင်တို့ကြည့်လိုက်မယ်သူကလွတ်ချင်တဲ့စိတ်နဲ့လုတ်ခဲ့တာဒါပေမဲ့စေတနာကအရင်ထက်တန်တော့လေသူတောင်းတဲ့ထဲမှာကကကသက်စုပါနေလို့ကဘာတဲ့ပြေမှာရမယ်စုပါနေလို့ကဘာတဲ့ကာလပတ်လုံးအပယ်ချပီးတဲ့စွမ်းသူမှမရှိဘူးအပုံညာပြီးသင်္ခါရသူမှရှိဘူးပုံညာပြီးသင်္ခါရပဲရှိခဲ့တာတကယ်တကယ်ပုံညာပြီးသင်္ခါရလုတ်တဲ့ခါမှာသူရတဲ့ဘဝပြန်ကြည့်လိုက်သူဒီအရိယာဖြစ်လာတာအဲ့ဆိုရင်အဲ့ပုံညာပြီးသင်္ခါရကဝိဇ္ဇာဥသိတာလားဝိဇ္ဇာဥသိတာဖြစ်ရရှင်းရှင်းလေးဟုတ်တယ်မလားဝိဇ္ဇာဥသိခဲ့တဲ့သင်္ခါရဆိုရင်ချွတ်တန်းဝင်တယ်အဝိဇ္ဇာဥသိတဲ့သင်္ခါရဆိုရင်တော့ချွတ်တန်းမဝင်ဘူးဟုတ်တယ်မလားတချို့နယ်ကပြောသလိုဆိုရင်တော့ကြွတ်တွင်းဝင်တာပေါ့ဟုတ်တယ်မလားဒါဥစဉ်တို့ကုသိုလ်လုပ်တာတတိထားပါကုသိုလ်မှမဟုတ်ဘူးတော့တတိပဌံ၄ပါးကကုသိုလ်လုံးမှမဟုတ်ဘူးစိတ်ဖြစ်တိုင်းခန္ဓာကိုလှုပ်ရှားတိုင်းခန္ဓာကိုလှုပ်ရှားဆိုကာယကံရှိမယ်ဝေစီကံရှိမယ်စိတ်တဏှုပဒနာနဲ့ကြည့်မယ်ဆိုရင်မနောကံရှိမယ်ဒါဆိုရင်တတိပဌံ၄ပါးကိုဥစဉ်တို့ထိန်းထားရင်ဘဝကသင်္ခါရမရှိတော့ဘူးကာယာနုပဒနာတတိပဌံနဲ့ဆိုရင်ဥစဉ်တို့ဝေစီကံနဲ့ကာယကံကိုထိန်းလို့ရတယ်စိတ်တဏှုပဒနာတတိပဌံနဲ့ဆိုရင်တော့စိတ်ကိုထိန်းလို့ရတယ်ဘာဖြစ်လို့ထိမ့်တာလဲဆိုတော့သင်္ခါရဖြစ်မှာဆိုလို့ဟုတ်ပြီနော်ဒါဆိုရင်မျက်နှာထိမ့်တယ်ဆိုတော့ဘယ်ရမလဲမျက်နှာမထိမ့်ကြဘူးတည်တဲ့အချိန်မှာထိမ့်ပြီပါဒါကြောင့်ဘုရားရှင်ကတတိပတ်ဌာနတတိကိုထိမ့်တာတတိပေါ်လာပြီဘာဖြစ်လဲအဲငါမဟုတ်တာပြောနေပြီငါမဟုတ်တာပြောနေပြီသိဒါဆိုရင်ပါလေအာပုံညာပြီးသင်္ခါရကိုသိလိုက်တာသိလိုက်ရင်ဝိဇ္ဇာမသိရင်အဝိဇ္ဇာအဲ့ဆိုရင်ကံက online ရှင်းတဲ့သွားတာသူကကံမှာနှစ်မျိုးရှိတယ်တာဇာတကံမရဲ့နာနဲ့ခဏိကကံမရဲ့တာဇာတကံမဆိုအခုပြောနေတဲ့ကာလမှာကံမြောက်သွားတာအဲ့ဒီကံမြောက်သွားတာကသူကနေတော့ record လုပ်ထားတယ် record လုပ်တဲ့တည်းကသူပေးဖို့အချိန်ဆောင်တယ်ဆောင်တဲ့အခါမှာသူကနာနဲ့ခဏိကကံမဆိုတဲ့တိုင်အကြောင်းတိုက်ဆိုင်တာနဲ့အကျိုးပေးတော့မှာအကျိုးပေးပြီဆိုရင်တော့နာလက်ခဏိကကံမအကျိုးမပေးသင့်ရင်သဟာဇာတကံမကံသေသွားတယ်ဆိုတော့တုံးစံမရှိဘူးဘာဖြစ်လို့လဲအဝိဇ္ဇာဦးစီးပြီးဘဝဖြတ်တတ်နေတဲ့ကာလမှာသင်္ခါရမရှိဘူးဆိုတာမရှိဘူး
ဒါကြောင့်ကုစင်တော့အများကြီးမသိနဲ့တစ်ချက်တစ်ချက်ပဲသိကုတော့လုံးတဲ့ခါမှာတီတီကျရာသိဖို့လိုအပ်တယ်လို့အခုတော့ကြီးကြီးမားဖြစ်တဲ့ခါမှာတီတီကျရာသိဖို့လိုတယ်။ဘာကြောင့်လဲဆိုတော့ပုံညာပြိနဲ့အပုံညာပြိကုစင်တို့အာနေစာပြိမပြောဘူး။အာနေစာပြိကပြောစရာမှမလိုတာဒီလူကြီးကကုစင်မှာပါပါတယ်။အော်မှန်ပါလေ။ तू ကအရုပကုတုစေတနာ၄ဘွားဆိုတော့နင်းဆောင်ပစ္စမေဆန်ရထားမှဖြစ်ပါဘူး။ဒါပေမဲ့ပစ္စမေဆန်ပြောမှဥစင်တော့ဉာဏ်ပေါ်တာမှမဟုတ်တာ။အာကုတုကြောင့်ပြောတဲ့ဉာဏ်ပေါ်တဲ့ကိစ္စတခုစေတနုပဒနာမှာတာတော့တာစိတ်တယ်တမောဟစိတ်တယ်တာရာကစိတ်တယ်လောဘဒေါသမောဟတိယုံတဲ့ကုသိုလ်ဖြစ်ပါတယ်အဲ့ကုသိုလ်ကလောကုတ္တရာကိုအကြောင်းဖန်တီးပေးတယ်ကုသိုလ်ပါလို့ဘုရားပြောတဲ့စကားမမှားပါဘူးဒါကြောင့်အကုသိုလ်တိလည်းပဲလောကုတ္တရာပဲကုသိုလ်တိလည်းပဲလောကုတ္တရာလောကုတ္တရာစိတ်ဖြစ်တာပြောတာမဟုတ်တော့လောကကထွက်ဖို့အတွက်ကြိုးစားနေတယ်လို့ပြောတာလောကုတ္တရာစိတ်ဖြစ်တယ်လို့ဆိုမပြောဘူးလောကုတ္တရာစိတ်ဖြစ်တယ်ဆိုတာပါလဲမယားမိုက်ပြင်ပါဦးဟုတ်တယ်မလားဒါပေမဲ့မရချင်းဘာလို့ကြည်လိုက်အဝိဇ္ဇာဖုံးလန်းတာဘယ်နဲ့ထားလားလဲဆိုရင်ရှစ်ဌာနမပုံနဲ့သစ္စာလေးပါးသိဖို့ကသူ့လုံးမဟုတ်ဘူးအဝိဇ္ဇာရဲ့အလုံးခုတ်ကိုမဟုတ်ဘူးအဝိဇ္ဇာရှိနေတယ်ဆိုအဲ့ဒီလူတယောက်သစ္စာသိတယ်ဆိုတော့ထုံလန်းမရှိစရာအောင်ဒါပဲဒါဆိုရင် तू ကတက်တော့တက်တာနဲ့တွားလို့ရတဲ့ဘဝမျိုးဖန်တီးကောင်းဖန်တီးမယ်ပုံညာပြီးသင်္ခါရဒီတဲ့ပုံသက်တော်ဆိုရင်အာနေစာပြီးသင်္ခါရဒါပေမဲ့အဲ့လိုလုံးရင်းနဲ့မဖြစ်လေအမှားလို့မိတဲ့တွင်အာပေါညာပြီးသင်္ခါရဥစ္စာလို့အပေကြနေလို့ကုသိုလ်လုပ်တာမဟုတ်ဘူးဗျာကုသိုလ်လုံးရင်းနဲ့အပေခြားသွားတာကုသိုလ်လုံးရင်းနဲ့ပဲဒုက္ခတွေများလာတာဒါဆိုရင်ရှစ်ဌာနမှာဝိဇ္ဇာဖုံးလွှမ်းခြင်းအပြစ်ကိုတွေ့ပြီလားအ ਨੇ ဆုံးပါလေသိတာပဲဒါအ ਨੇ ဆုံးပဲအဲ့ဒီအပြစ်အ ਨੇ ဆုံးပြရသူပြတာပါလေသိမှုပဲသူတို့ဘယ်လိုပဲသိသိလေကတိုက်ပဲသိသိတိုက်ပွားကြပဲတည်တည်အစိတ်တော့ပဲတည်တည်ယွယွပဲတည်တည်တည်တာတည်တာပဲတဲ့သိချင်းတရားကသိခက်ခဲတယ်ဆိုတော့သေလူမတန်ဖြစ်တဲ့လူတရားပြောပြဖို့တယ်ဗျတို့တော့ထုလို့ဒုစမ်းနေဗျအဲ့လူတရားသူ့မှာသား100ယောက်ရှိတယ်နောက်ဆုံးမွေးတဲ့သား100ယောက်ကပုပ်ဗန္တအတိတ်ကိုမြင်နေဗျထုလို့ဒုစမ်းနေဗျသူဘာတွေဖြစ်ပြီးတော့ဘလို့သိခဲ့ပြီးဒီကိုရောက်တယ်ဆိုတာပြောနိုင်တယ်ဗျထူးထူးခြားခြားလူတွေကအဲဒီမို့ဒီလောကရဲ့တော်တော်ကိုထူးဆန်းတယ်ကိုယ်အနေနဲ့သာအတိတ်ကိုမသိတာဗျအတိတ်ကိုသိတဲ့လူရှိတယ်အဲဒီလူသား2ယောက်ကိုမွေးပေးမယ်အမေတယောက်အဲ့သား2ယောက်မမွေးခင်သား1ယောက်ကိုမွေးဖို့အတွက်ကြိုးစားတဲ့အခါမှာသူကလေတက်ပြီးတော့စိတ်မတက်ဖြစ်သွားတာအစေရတော်တော်ခက်ခဲတာပဲဆိုတော့သူပြောပြတာဟာဦးစင်တော်တော်ကိုမလဲဘူးပဲတဲ့သိချင်းနေရဒါပေမဲ့သူကလေတော်တော်ထူးဆန်းတဲ့ဒကမာကြီးပဲအဲ့လိုဖြစ်တဲ့အချိန်မှာဖះကိုအာရုံပြုနေတယ်ပြအောင်ပြူမိတာလေ तू อ่ะတေတော့မနေတော့ဘူးဒါပေမဲ့ဘုံတစ်ခုယောက်သွားတာ तू ကပိတ်တာဘုံယောက်သွားတာလေထူဆန်းတာအဲ့သူတို့ယွာနာမှာရှိတဲ့တင်းချမ်းကုန်းကို तू ယောက်သွားတာအဲ့ဒီတင်းချမ်းကုန်းမှာလေယွာသူတို့ယွာသားတော်တော်များများတွေ့ရတယ်ပြောမှာပေါ့ရှင်မြတ်ကဘယ်လိုမှတ်မိလဲဆိုတော့အဲ့ဒါလို့စဉ်းနဲ့မပြောတတ်ဘူး तू ပြောတယ်မျက်နှာမမြင်အောင်ဒါပေမဲ့ तू ဆိုတာတိတိကျကျသိတယ်အဲ့လည်း तू ပြောပြတာပေါ့ဟာမင်းကွာဒီမှာနေမဲ့စာကြွားပေါ်ပြီးတော့လှုပ်လှုပ်ပါလားအာမရဘူးတဲ့အဲ့ဒါသူ့ခေါ်ပြသွားတာကတကယ်ကိုရရှိတယောက်တဲ့ဒါကြောင့်သေမင်းဆိုတော့ဥစဉ်ပြောရင်ယမမင်းဆိုတော့တကယ်ရှိတယ်ဗျထုဆန်းတာပြောတာဥစဉ်တို့ဒီဒီဝတ်ဒုရသုံးပါလဲဥစဉ်ကြောက်ဘူးတာပဲနေရပြရောက်တဲ့ခါမှာအစစ်ခံတာမျိုးလေအဲ့မှာကိုစစ်တဲ့အစစ်ခံလို့စစ်တဲ့မဟုတ်ပါဘူးတခါတန်းကြမယ်စစ်တဲ့ဟောတာမှန်တာအစစ်ခံကတော်တော်ကောင်းတာဒါနဲ့မို့ကုတလို့တိုင်းမျှဝေပါချော်ချဲပြီးကြမှရင်ကိုအစစ်ခံရမယ်အခုတည်းကြီးသူအစိတ်ခံတာတော့မဟုတ်ဘူးလိုက်ပြခံတာအော်တော်တော်ကိုကျောက်ဆယ်ကောင်းနေတယ်အဲ့ဒီမှာရပြန်ပြီးတတိပြန်လဲတာအဲ့နဲ့သူမှတ်လာတာတစ်ခုပါဘာလို့ဆိုတော့ဒီနေ့မှသေပြီးမီးရှုံတဲ့မသားနှစ်ပေါင်းရှိတယ်သူတို့ရွာမှာဒါမှမဟုတ်သူကမီးသွားတာတော့ကြာပြီသူဘာဖြစ်လဲဆိုတော့လူတွေမသိသူတို့ရွာဘာဖြစ်လဲဆိုလူတွေမသိသူကမီးနေခန်းထဲမှာဖြစ်တာဟိုးကလေးမမွေးနိုင်လို့ဖြစ်တာအဲ့ဆိုတော့သူကမီးရှုံကစားလူနှစ်ယောက်နဲ့ပတ်တဲ့သူအတိအကျမှတ်လာတတိပြန်လဲလာတော့သူပြန်ပြောပြတာပေါ့ဟာငါတို့ယွာလူတွေကသေပြီးတော့မီးရှို့လာတာဘယ်မှာမှမသွားကြည့်တော့အဟုတ်ဖြစ်နေတာအဲ့ဒီချိန်ကစပြီးတော့ तू ကချမ်းသာမဲ့ကံတခုပါလာသေးတယ်ဗျဒီနိုင်ငံသားတယောက်ကြံခဲ့တဲ့ပစ္စည်းကတော်တော်ကိုကြီးကြီးမားမား तू ပြဖို့လေပြောတယ်ကံကြောက်သွားတာတကယ်လို့များငါရဲ့မကောင်းတဲ့စိတ်နဲ့ဒါကိုလောက်ခတ်မဲ့ဆိုရင်ငါသွားမယ်ဘွာဒါပါလို့ तू တည်နေတာတန်း तू ပြောပြတယ်ဒီကလုံးဝ तू စရိုက်လုံးတော့ကံကဘာလုံကိုလုံနေတယ်။ဘာဖြစ်လို့ယုံလို့လုံတာ။ပြီးတော့သူ့ထူးဆန်းတာတော့ကအဲ့ဒီဘဝရလာပြီးတဲ့ချိန်အစားပြီးတော့မြင်နေတယ်ဗျ။အ
ဘယ်မိုးဝါမှာဆိုရင်ကတိုက်ပြီးသေးတဲ့အာတုဘကတရေဖြစ်နေဆိုတာဆိုမြင်လာတာဒါကြောင့် तू ချမ်းသာဖို့အတွက်တော့တိဒါကိုမဖြစ်နိုင်ဘူးတဲ့ပြုတ်ပြတယ်အဲ့တော့ तू နောက်ဆုံးသားနေရမှုရဲ့အဲ့သားနေရဆုံးမှာအတိတ်ကိုမြင်လာပြတယောက်ကတယောက်ဝင်စားတာတယောက်ကပမာဝင်စားတာနှစ်ယောက်ဆုံးပြန်ပြောင်းနိုင်တယ်ဒါမဲ့ထူဆန်းလာတဲ့ဘဝကသူ့ညီမရဲ့ယောက်ျားကသူ့စားပြန်ဖြစ်လာတယ်ဟာကြည့်ကံရလေလူတွေကမလွယ်ဘူးတော်သေးတော့အတိတ်ကံပါလို့အတိတ်ကံသူကဇာတိတညံပါလို့သူ့ညီမယောက်ျားကဘယ်သူသူ့စားဖြစ်လာတာရှိတယ်တကယ်အဲ့သူ့ညီမယောက်ျားသူ့သူ့သားကိုဘယ်လိုခေါ်မလဲသူ့လို့ခေါ်မှာပေါ့အရင်ကပါဘယ်လိုခေါ်မလဲယောက်ျားကိုခေါ်ရတာကံကြီးကံကလေဒီကြည့်ကြည့်ကြည့်ဝိဇာပစ္စယသင်္ခါရလက်ထွက်နေတာလူတွေကသိပ်ပေါ်တယ်ဒါကြောင့်ဘုရင်တော်ကမမုန်းကြပါနဲ့ဟောတယ်မှာလူကမုန်းလို့မရဘူးဘာဘာကြောင့်ဆိုဆိုတော့ပုပ်ပန်တာရှိနေတဲ့အတွက်လူကိုမုန်းချင်တာအာဒီလိုစင်မခေါ်ရင်ဟိုလိုစင်မပေါ့အခုကြည့်လေဘုရင်တော်ဇက်တော်မှာတော့တွေ့မှာပေါ့အာကိုကမသိတော့ယူလိုက်တဲ့မိမနောက်တစ်ယောက်ယူတယ်အမေလည်းဖြစ်နေတယ်ညီမလည်းရှိနေတယ်ဒါဇက်တော်ထမမလို့အာမဖြစ်မနေရုံရတဲ့ပုံမျိုးအခုတကယ်ကိုရှိတာအဲ့မှာသူညီမကိုတန်းပြောပြခုတယ်ဗျအတိတ်ကတော့သူယောက်ျားမောတဲ့အခုကျတော့သူတူတဲ့ကိုယ်တူတခုတော့တည်တည်ကြည်ကြလို့ပြောမှာတဲ့စွန့်ကပ်ဖို့ကြိုးစားတာဗျဒါဥစဉ်ကိုတွေ့တွေ့ခဲ့တာရှိတယ်ဗျအခုထိမသေးသေးဘူးလုံးဝမချမ်းသာရင်နေတဲ့ကံကိုတော့မချိုးဖောက်တော့ပါဘူးဒါမဲ့သူစေခြင်းတရားနဲ့ပတ်သက်ပြီးမြင်နေဘူးကံကိုကြောက်တာမှန်တယ်ဘာကံကြောက်လဲဒုစရိုက်ကိုကြောက်တာအကုသိုလ်ကြောက်တာမဟုတ်ဘူးဒုစရိုက်ကြောက်တာအကုသိုလ်ကြောက်တာမတူဘူးနော်ဒုစရိုက်ကြောက်ပြီဆိုရင်ပါလေပုံညာပြီသင်္ခါရလုပ်တယ်ပုံညာပြီသင်္ခါရလုပ်ဘယ်လုပ်ပါပဲလုပ်လို့ဗျာဇရာပရဏမရှိဘူးလားတိမာပဲဒါမဲ့ तू ကတိမာကိုတော့မကြောက်ဘူးဒုက္ခရောက်မှာကိုတော့ကြောက်တယ်ဒါကြောင့် तू ကကံကိုတောင်းအကျိုးစားတာတိလဘယ်လောက်လုပ်မလဲပညာမပေါ်သေးသေး၍စေမှာပဲဒါမဲ့ तू ကအသေးကောင်းတယ်တည်တာတီလာမလုံနဲ့အသေးဆုံးနဲ့စေမှာပေါ့ဒါမဲ့စေချင်းတရားကလွယ်ပြီးဘာမှဖြစ်မလာဘူးဒါနဲ့ဥစ္စာတို့လုပ်တဲ့ကုသိုလ်တွေအကုသိုလ်တွေကတတိထားပြီးလုပ်ဖို့ရည်ကြီးတယ်မြေနှမ်းတော့မပေါ်ပြီမဲ့တခါကျရင်အကုသိုလ်ပေါ်တဲ့ခါမှာအဲ့အကုသိုလ်ရဲ့အကျိုးကုသနေပြီပဲလောဘကပဲပို့မဲ့ဒေါသကပဲပို့မဲ့မောဟကပဲပို့မဲ့အဲ့မှာလောဘဒေါသမောဟမှာတော့မှဒိဋ္ဌိကပဲသွားမဲ့မာနကပါဖြစ်စေမဲ့ပြီးတော့ဒေါသမှာအိတ်တမစ္စရာပိုင်းရင်တန္တရာဆုံးတဲ့ဒီဒုက္ခရောက်မယ်ကိုကိုစားပိုင်းဘယ်လိုဒုက္ခရောက်မလဲကိုသိနေတာပဲသိနေပြီဆိုတာနဲ့ဘာဖြစ်လဲကံရောက်နေတာရောက်တော့သိရင်ကံမဟုတ်ဘာဖြစ်လဲညံညံဆိုပါလေအာဝိဇ္ဇာလားဝိဇ္ဇာလားဒါပဲအဲ့ဆိုရင်ဒီဘုဘကတူသွားပြီဘဝတူသွားတယ်ခေါ်တချက်သိရင်ဘဝတစ်ခါတူတယ်ဘာဖြစ်လို့ကံဆက်ဘူးညံကကံကိုဖြတ်နိုင်စွမ်းရှိတယ်ဆိုတော့ယုံထားလိုက်ပါဟုတ်တယ်မလားဒါအဩဇာကောင်းတဲ့တရားရဲ့အခြေအနေပါပဲ။ဒါကြောင့်သင်္ခါရသုံးပါအရာကောက်ဆိုတာဒီမှာဆိုပြိကစားစရာပေါ့။ဒီအတန်းရံမလဲဘူးလေ။ယူနဲ့မှလည်း3တန်းစလုံးအောင်ခဲ့ပြီပြီ။တိကာကျော်စနဲ့3စင်စလုံးအောင်ခဲ့ပြီပြီလေ။ဒါမတိဝိတုဒ္ဓိမဲ့မှပြတ်လာတာ။ပုံညာပိသင်္ခါရကာမကုသိုလ်စေတနာရှိပါ။အမေရည်တာပေါ့။မရည်နဲ့ဗျာ။အသိဉာဏ်မရှိရင်ရည်ရည်ရတဲ့လူတွေကတနည်းကျရင်ငိုရတတ်ပါလေ။ဟုတ်တယ်မလား။အိမ်မှာသင်္ခါရသုံးပါးမှာ29ပါးဖြစ်လာပုံနဲ့သင်္ခါရတွေ့ရတဲ့ပုံညာပိသင်္ခါရအာပုံညာပိသင်္ခါရအာနေဇာပိသင်္ခါရဆိုပြီးတော့အကျဉ်3ပါးသာရှိပေမဲ့လို့တဲ့ပုံညာပိသင်္ခါရကဒါနတီလဘာဝနာအစွမ်းအပြည့်ဖြစ်လာတဲ့ကာမကုသိုလ်စေတနာ10ပါးဒါကသမဏတသားကိုညာနာတန်ပြယအာသင်္ခါရိကသာသင်္ခါရိကအဲ့ဒါပါဠိနဲ့ပြောတာပေါ့ဦးဇင်းတို့မထားတဲ့တိုင်းဆိုရင်စိတ်ပါဉာဏ်ရှင်သူများမခိုင်ခိုင်စိတ်ပါဉာဏ်ရှင်သူများမခိုင်ခိုင်စိတ်မပါဉာဏ်ရှင်သူများမခိုင်ခိုင်စိတ်မပါဉာဏ်ရှင်သူများမခိုင်ခိုင်ဆိုတော့ရှစ်ခုနဲ့ဒီလူတွေဒါနာလဲလောက်ပါလေတဲ့သီလနဲ့စောက်တည်ပါတယ်ဘာဝနာနဲ့ပွားတယ်ဘာဝနာပွားတယ်နဲ့မှမတူဘူးเนาะပြောမှာပေါ့ဘာဝနာပွားတာစိတ်ပါဉာဏ်ရှင်သူများမခိုင်မဖြစ်မှာတချို့မဟုတ်ဘူးခိုင်လို့လုပ်တာဘာမှမသိဘူးမဆိုမှတ်နေတာပဲရှိတာဘာမှမသိတဲ့ပုံစံတွေရှိတယ်အဲ့တော့ဒီလိုတွေမပါတော့ပါဘူးဟောမနာပြီးတော့ဘာဝနာအစမ်းပြဖြစ်လာတဲ့ရူပကုသိုလ်စေတနာ၅ပါးကန့်ကြည့်
ဒါနာသီလဘာဝနာဆွမ်းရာဖြစ်တာကကာမကုသိုလ်စေတနာ၈ပါးမပေါ့နဲ့ဗျပုံညာပြီးသင်္ခါရမှာပါတဲ့ကုသိုလ်စေတနာ၈ပါးကဆွမ်းရင်က၃ခုရှိတယ်ဗျအဲ့ဒီဆွမ်းရင်၃ခုစဉ်တော့၃နိုင်ပါဒါပေမဲ့ကြည့်အဲ့ပုံညာပြီးသင်္ခါရမှာပါတဲ့ရူပကုသိုလ်စေတနာ၅ပါးကအစွမ်းရတစ်ခုပဲရှိတယ်ဘာဝနာကြောင့်ပဲဖြစ်တာဒါကြောင့်ဘဝမနာခြင်းဘာဝနာအထုပ်ပါတော့ဘလို့ပဲပြောပြောဗျဒါနာသီလမပါဘူးနဲ့လောတော့ကိုမရဘူးကံကောင်းနေပြီလေဗျလူဖြစ်နေပြီဒါနာသီလဘာဝနာသုံးစလုံးလုံးမရဘူးလားလောဒါပေမဲ့ဒါနာလောစာကဖြစ်ရမယ်အဲ့ဒါပါရမီထိုက်တဲ့ဆိုတာကစွမ်းအင်ကဘာဖြစ်လဲဆိုရင်ဉာဏ်ပါလို့ပါရမီဖြစ်တာဘာဉာဏ်လဲဆိုရင်သိကျင်တာလားမသိကျင်တာလားဒုက္ခရောက်ချင်တာလားဒုက္ခလွတ်ချင်တာလားဒါအဖြစ်ပဲအခုဆိုရင်ဒီပြောစရာတော့တော်တော်များနေဘုံမပြီးမှဆိုရင်ကုသငါကဘောအောင်နေသူကဘာအားရရတော့ကိုတကယ်ကိုပဲဥစဉ်နဲ့စဉ်းစားကြည့်တယ်သူတို့အလူတခုလုပ်ဖို့တွေ့ကာငှားရတဲ့ကိစ္စရင်ပြီးတော့အတန်ချစ်ဆက်ငှားရတဲ့ကိစ္စရင်အဲ့ဒီငှားမယ်စားဗျာကျောင်းမှာလှူလိုက်ပါလားသူမျက်စီမှာလှူခံဖို့တွေ့သူတို့ကုံရတဲ့မူရမနေဘူးဒါပေမဲ့နားတဲ့ဒုက္ခရောက်တယ်လူတဲ့ဒုက္ခရောက်တယ်တတော်ကိုဒုက္ခများတယ်အဲ့ဆိုစလို့ကံပြန်ကြည့်လိုက်ပုံညာပြီလားအပုံညာပြီလားဒါအဖြစ်ရှိရှင်းလေးဒါပေမဲ့ तू ကဘယ်လိုထင်တာလဲကုသိုလ်မထင်ဘူးလားအဝိဇ္ဇာရဲ့ပါဏံမှုကန့်ကြည့်အကုသိုလ်ဘယ်လိုထင်လဲဆိုရင်ကုသိုလ်လို့ထင်သွားသေးတယ်ဗျဒါကြောင့်မို့အဝိဇ္ဇာရဲ့အပြည့်ကတိတ်ကြောက်စရာကောင်းနေဗျသူတို့သွားပြောကြည့်ပါလားဒါအဝိဇ္ဇာဟုတ်မလားကထိန်တွင်လှူခန္ဓာမင်းတို့ဘုဒ္ဓဘာသာမဟုတ်ဘူးအဲ့ဒါမျိုးကန့်ကြည့်လိုက်အဟောစီအကောင်တဲ့ချက်ကဥစဉ်တို့ဓမ္မကိုလေ့လာမှသိတာရေတရားမနာဘူးလို့ဆိုနာဘူးတာဒီလူတွေတရားနာဘူးတာပဲတရားနာအောင်မှာဘာလို့ဆိုဒီလူလူခိုင်းတော့ပါအကြောင်းသွားလို့ရတယ်တရားမနာဘူးလားနာတာပဲလေနာမဲ့အဲ့ဒီတရားနာတာဘဝနာမယ်ဆိုတော့သူတို့မသိဘူးဘာဖုံးလန်းတာဆိုရင်အဝိဇ္ဇာဖုံးလန်းတာရင်ဘဝကနာတတ်တယ်ပြီးတော့အဘုညာမေသင်္ခါရကပဏာတိပါဒစတဲ့လူစရိုက်အစွမ်းအပြည့်ဖြစ်တဲ့အာဟုတုစေတနာစနပါကဲလူစရိုက်အစွမ်းအပြည့်ဆိုကြတဲ့ကအဘုဒ္ဓစေတနာဆက်နပါညင်းညင်းနေတာမဟုတ်ဘူးဒါဆိုရင်အပုံညာပြီးသင်္ခါရဥစ္စာကိုကြည့်မယ်သူဆန္ဒကြည့်တော့သူပြောတာ definition ဥစ္စာကိုပြန်ကြည့်ရတယ်အာကုတုဖြစ်တာကိုအပုံညာပြီးသင်္ခါရခေါ်တာလားလူစရိုက်လောက်တာကိုအပုံညာပြီးသင်္ခါရခေါ်တာလားဒါပဲဒါကြောင့်ကုသိုလ်လောက်တဲ့ခါမှာအာကုတုဆန္ဒမပါဘူးလားဘာဖြစ်ချင်လဲလူနဲ့ချက်မှာမပါဘူးလားအဲ့ဒါကိုအပုံညာပြီးခေါ်တာလားပုံညာပြီးခေါ်တာလားဒါဆိုရင်ဒုစရိုက်လောက်တာဟုတ်လို့လားပုံညာပြီပဲဒါပေမဲ့ဟုတ်ပြီလူဖြစ်ပြီတဲ့နာတာကျင်တာပါမလားဟုတ်လားဆင်းရဲတာဒုက္ခပါမလားဟုတ်လားဒါပဲအကုသိုလ်ထဲမှာပါရောတာလဲအကုသိုလ်ရောပြလိုက်တာအကုသိုလ်စစ်စစ်ကိုပါခေါ်အပုံညာပြီသင်္ခါရခေါ်တယ်ကုသိုလ်အကုသိုလ်ရောတာကမဆန်ဘူးလေသဘောပေါက်လားဒါဆိုဆိုလို့ဘမားတွေတော်တော်များများကပုံညာပြီသင်္ခါရကိုပါရောပြီးလောက်တာလဲအကုသိုလ်ရောပြီးလောက်တာအပုံညာပြီသင်္ခါရတော့ပြောစရာမလိုလေဘာပါလို့မလဲဒုစရိုက်အစမပြည့်ဖြစ်တဲ့အကုသိုလ်စေတနာကိုအပုံညာပြီးသင်္ခါရခေါ်တယ်။ဒါဆိုရင်ဒုစရိုက်အစမပြည့်ဖြစ်တဲ့အကုသိုလ်ဆိုရင်တော့ပုံညာပြီးသင်္ခါရပဲပေါ့။ပြောမှာပေါ့ဒုစရိုက်ဆွမ်းနေတဲ့အကုသိုလ်ဖြစ်တယ်ဆိုတော့ဒုစရိုက်လုပ်ပြီးလုပ်လားမလုပ်ဘူး။ဘယ်ဘယ်နဲ့လုပ်မှာလဲ။အကုသိုလ်ဖြစ်မနေဘူးလား။ဆိုတော့ဆုံးကမ်းမယ်ဆိုအကုသိုလ်မကြည့်ဘူးလား။ဖြစ်တာပေါ့။ဟိုဘက်တော့မသိ။ဒါပေမဲ့သူ့ဘာပဲခေါ်တာလဲ။ပုံညာပြီးသင်္ခါရပဲခေါ်တယ်။ပါရမှာလေလူဖြစ်မှနှစ်ဖြစ်မယ်မပြည့်စုံဘူးလူဖြစ်တဲ့မပြည့်စုံခုကြည့်လိုက်လေကိုဘောကိုလူဖြစ်ချမ်းသာမှာပေါ့ဒါနမပါဘူးလားပန်ချမ်းသာမှာလေတိလမပါဘူးလားချမ်းသာမှာပေါ့ဘောင်းနာပေါ့လားစိတ်ချမ်းသာမှာပေါ့ကိုကိုပြန်ကြည့်ဒါနပြည့်စုံရဲ့လားပြန်ကြည့်လိုက်ပုံညာပြီးသင်္ခါရဝိဇ္ဇာလွှမ်းမိုးပြီးလောက်ခဲ့တာကမှဒီလူတွေမပြည့်မစုံဖြစ်နေတာဒါဖြေပဲဒါဆိုဒါနလောက်တာတိကျခဲ့တာကန်ကြည့်အောစရာကောင်းတယ်ဝိဇ္ဇာကြောက်စရာတစ်ကောင်းတယ်ဗျကိုယ်တို့လောက်ခွင့်မပေးလားပေးတယ်ဒါပေမဲ့မပြည့်မစုံပေးတာအခုလူဖြစ်နေပြီလေချမ်းသာတင်တာပေါ့ဒါနလုပ်တာပဲအဲလူဖြစ်နေပြီလေသီလပြည့်စုံတယ်ဗျစေအောင်ဆိုကိုယ်နဲ့ဆိုင်လာတကယ်မဆိုင်ဘူးဒါပေမဲ့အခုကမပြည့်တယ်လေဘယ်နဲ့ MCU နေရလဲသဘောပေါက်ဘူးပြောတာပါပြီးတော့ဘာဝနာကိုယ်တို့ကုသိုလ်နဲ့ပတ်သက်ပြီးတော့လောက်ခဲ့တဲ့အထက်မှာစိတ်ဓာတ်ကတည်ငြိမ်ပြီးတော့အသိဉာဏ်နဲ့လောက်ခဲ့လာဆိုကိုယ့်ကိုပြန်ပြီးကြည့်လိုက်ဘဝကြုံတဲ့ခါမှာလောကဓာတ်ကရှိတာပဲအဲလောကဓာတ်ကြုံရင်ခန္ဓာရင်ရှိတာတော့ကံဖြစ်ဦးလားမင်းနေနေဖြစ်လုံးလို့အဲ့ဒါဖြစ်ရရှင်းရှင်းလေးရဒါမှဒီကဘာဝနာမရှိခဲ့ဘူးလားရှိခဲ့တယ်ဒါပေမဲ့
ရှိခဲသွားတာဘာဖြစ်လဲတီလာဆိုတော့မတီဘူးမမြဲဘူးကုသလို့တယ်အခုတို့ပါလာတယ်ဒါကြောင့်တရားထိုင်တယ်ဘာအခုတို့မပေါ်ဘူးလားအခုတို့ပုံမှန်တီလာမတီရင်ပုံညာမိတင်ခါရတော့ပုံညာမိတင်ခါရပဲเนาะဒါမတီရင်မတီတဲ့ line ဘာပါလာမလဲအပြစ်တွေပါလာတယ်ဒါဒါကြောင့်သူကသူ့စင်မခေါ်အဲ့ဒါဟောအရိယလို့မခေါ်အရိယဆိုမှဖြစ်နေတယ်ရှင်းထွက်နေတာဒါနာလို့လည်းပဲရှင်းတယ်သီလစောက်တွေလည်းရှင်းတယ်ဘာဝနာလို့လည်းရှင်းတယ်ရှင်းတယ်ဆိုပါလေကုသိုလ်စစ်စစ်ဖြစ်တာကုသိုလ်စစ်စစ်ဖြစ်လို့ဆိုအကြောင်းပြမှာပြမှာပေါ့တောတာပဲအကြောင်းရှင်းပါမယ်အကျိုးပြမှာပဲမရဘူးတောတာပဲတကယ်တကယ်နိုင်တာသူနားမလဲဘူးပြမှာပဲဒါပေမဲ့တောတာပန်တရားဒီဘောမှာဆင်းရဲပြီးဒါနာလို့နောက်ဘဝကျရင်ဆင်းရဲမထင်လို့လားမစင်းတော့ဖြစ်တော့ဘူးအရိယတွေကဒါနသီလဘာဝနာကိုပွားပြီးနောက်ထပ်ကြားသွားတဲ့ဆိုသူမှမရှိဘူးသူကဘာဝိတ္တပါလေပွားလာတာပဲရှိတာနောက်ဥစ္စလို့ခုဘဝပေါ်များစွာပိုင်ဆိုင်ခဲ့တယ်ဟိုဒါနမလုပ်ဘူးလားဆိုမမင်းနဲ့ဟိုပြည့်စုံနေလားဘာပြောလဲဆိုတော့အဖြေသိပြီလားပုံညာပြီးသင်္ခါရတော့ပုံညာပြီးအဲဘမပြောရင်ကုသိုလ်တော့ကုသိုလ်ပဲအဲ့မဲ့ဘာပြောလဲဆိုရင်ဒါအဖြေပဲဟုတ်ပြီနော်လူဖြစ်ပြီးကြံမှန်မကောင်းတာအဆင်မပြေဘူးကလူဖြစ်ပြီးဒုက္ခရောက်တာလည်းအဆင်မပြေဘူးဟုတ်ပြီနော်ဒါ73ပါပြီးတော့အပုညာမိသင်္ခါရက12ပါအာနေဇာမိသင်္ခါရကကြတော့4ပါဒါတော့သိပြီးသားပေါ့အကုသို12ပါကလောဘမှုစိတ်10ပါဒေါသမှုစိတ်2ပါမောဟမှုစိတ်2ပါပြီးတော့အာနေဇာမိသင်္ခါရကအရူပစိတ်အရူပကုသို4ပါပေါင်းတော့29ပါဒါ29ပါအခုသိပြီးသားပဲသင်္ခါရဆိုပါလေလုံးနော်ဒါဆိုရင်ပုံညာပိသင်္ခါရကကာယကံဝစီကံမနောကံလည်းဟုတ်တယ်ပြီးတော့မနောကံစစ်စစ်လည်းဟုတ်တယ်ဒါမျိုးအပုညာပိသင်္ခါရကြတော့မရဘူးနော်ကာယကံဝစီကံမနောကံလည်းဒါဆိုရင်ကိုလောက်တာကိုသီးဆုံးပါပဲဗျာဟုတ်တယ်မလားကိုမလုပ်ဖြစ်ဖို့ရည်ကြီးတယ်ဗျာလုပ်ဖြစ်ပြီလားဒီဘောအပြောင်းလုပ်တာမရဘူးနော်အွန်လိုင်းပြောပြီးသားသဟာဇာတကံမတိဘာမွေးပြီးမှလဲနာနဲ့ခဏိကကံမောက်ဖွေးပြီမှာငါလုပ်ပြီးမခံချင်လို့မရဘူးမခံချင်ဒီဘွားပြောင်းတော့ဒီနေ့ပဲရှိတယ်လောက်ထားပြီးရင်ပြင်ပါပဲအဲမပူနဲ့ဗျာဝုန်းနေနဲ့ပါလာတဲ့ကံတော့ဘလောက်ပဲရဟန္တာဖြစ်နေဖြစ်နေပေးဖို့ပေးဖို့မှာအဲရဲဖခင်နဲ့ဂိမ်းဆိုင်ဖို့ရှင်သာရိပုတ္တရလည်းဂိမ်းဆိုင်မှုရှင်ဒီရှင်မောင်နာလည်းဂိမ်းဆိုင်ဖို့ရှင်အနန္တလည်းဂိမ်းဆိုင်တယ်ရှင်အနန္တအေးစေးတည်တာလေဟုတ်တယ်မလားရှင်အနန္တအေးစေးတည်တာဘာမှမသိဘူးဒါကြောင့်မို့ကြည်မာတဲ့စုကိုယူပြီးတော့အများအတွက်ပေးဆက်လေးလေးဒုက္ခကပိုကြီးနေလေပဲအခုဖခင်ဆက်နှစ်ခုလောက်တွေ့တယ်ရှင်သာရိပုတ္တရာတခုတွေ့တယ်ရှင်မောဂလံတခုတွေ့တယ်ဒါမဲ့ရိုးရိုးပကတိတာဘုရားကြည်လိုက်ဘာဖြစ်လဲဘာလို့ဘူးအေးစေးပဲဒီတိုင်းပရိနိဗ္ဗာန်ဆန်ကြတာပဲဒီဘယ်သူကရိုက်တာလို့လဲဘယ်သူမှမရိုက်တာဘူးဒါကြောင့်မို့ထူးထူးခြားခြားဖြစ်ချင်တယ်ဆိုရင်တော့ခန္ဓာရင်တတိကိုမွေးသွားဘာမှမတူတူရမသိစားပဲသိချင်းနေဆိုရင်ကိစ္စမရှိဘူးလောကနဲ့အပြည့်စုံကြုံမှုဆိုတာမလွယ်ပါဘူးအခုခန္ဓာကြီးလားမေးကြီးလေးဘို့ဘို့ခန္ဓာတော့မလုံးနဲ့ဒါလည်းသူပြန်ပြောတယ်တဏှိသင်္ခါရ၃ပါးအရာကောင်းကာယဝစီစိတ်ဓာတ်ကဲတန်တရားဖြစ်မှဆိုလို့ကာယသင်္ခါရကာမကုသိုလ်စေတနာ၈ပါးဒါရှင်းစရာမလိုဘူးလေကာမကုသိုလ်စေတနာ၈ပါးကဥစ္စေတို့စိတ်ပါဉာဏ်ရှင်သူများမခံရဒါနာသီလဘာဝနာပါတဲ့အတွက်ကာယပါပြီးသားပြီးတော့အကုသိုလ်စေတနာစနပါပေါင်းသွားပြီနော်ဟိုမှာကြတော့သူကခွဲထားတာအခုကပေါင်းပြီလေကာယကံနဲ့လုံလို့ရတဲ့ကုသိုလ်ကိုကြည့်မယ်ဆိုရင်ဒါနဟုတ်ပြီနော်ပြီးတော့အကုသိုလ်ကြည့်မယ်ဆိုရင်တော့အပြည့်ဆုံးပဲပြီးတော့ဝေစီကံပါလာမယ်ဆိုရင်ကာမကုသိုလ်စေတနာ၈ပါးနဲ့အကုသိုလ်စေတနာစနပါအဲအကုသိုလ်လိုက်တယ်ဗျကြည့်ဦးလုံပုံမှာဝေစီကံမှာကာမကုသိုလ်စေတနာ၈ပါးဥစ္စာလုံးမရှိတော့ဆိုရှိတာပေါ့ဝေစီကံဒီနဲ့ရှောင်တာမရှိဘူးလားဝိရဒီတော့မှာပါတယ်ပါတယ်ပန်မဝါစာလေအဲ့ဒါပါတယ်ဝစီကံပဲအဲ့ဒါဘာနဲ့ရှောင်းလဲဆိုရင်ရှစ်ပါးနဲ့ရှောင်းမဲနဲ့ဒါဆိုရင်တမ္မာဝါစာရှိရင်မိစ္ဆာဝါစာရှိမှာပဲဒါဆိုရင်ဥစ္စာမိစ္ဆာဝါစာမှာအပေကြောင်းကြောင်းဝါစာကအဝစီကောင်းတယ်ဗျပိသုနာဝါစာဖုဒဝါစာအဲ့ဒါအပေကြားစီတယ်ဗျအပေမဟုတ်ပါဘူးငရေငရေအဝစီကောင်းတံဖက်ပလာပါမဟုတ်ပြပြီးသနဝါစာနဲ့ဖုဒဝါစာပါတယ်အပယ်ကမဟုတ်ဘူးသူကငရေတဲ့ဘာလဲဆိုဝစီပါဇက်ကိုမထိန်ခဲ့လို့ပြီးတော့စိတ်တသင်္ခါရကာမ
kudo, agudo, ruba kudo, biro, aruba kudo. Alo, ajaundia alo nga, seitema, pinen. Dame tuzana ga, ruba, aruba ga, kaya ne, wazima, nishibu. Tu asim yena, wo. Dame bruwe bibibia. Ei, domo zono ma, kaya ga wazika, noga domo zono ma, para vale. Kama ne pare. Kama zono kudo leho de, agudo leho de bia. ဒါတွေကိုတတိတာဒါဆိုရင်ကိုယ့်အခုသမာနေရတယ်ကာမဘုံမှာနေတာဗျာအဲကာမဘုံမှာနေရင်တော့ကံသုံးမှုစလုံးဗျာအဲကံသုံးမှုစလုံးကဒုက္ခလည်းပေးတယ်လို့ဒုက္ခကလည်းလုံးနိုင်တယ်ဒုက္ခပြီးမှအကုသို့ဒုက္ခလုံးမှာကကုသို့ပဲဗျာဒါယူပြီးလုံးဗျာကိုယ့်မှာကံတော်တော်ကိုကောင်းနေတယ်ဉာဏ်လေးတစ်ချက်ချက်ပြီးလုံးလဲလုံးလဲမယ်ဆိုရင်ဒီဘုရားလောဘနီးနေပြီ သိပြီမပေါ်နဲ့တော့ဗျာပြီးတော့ကာယသင်္ခါရမြေပေါ့နဲ့ဘာဖြစ်လို့ကာယကဲ့လို့ခေါ်တာလဲဆိုတော့တဲ့ကာမကုသိုလ်စေတနာ၈ပါးအကုသိုလ်စေတနာ၁၂ပါးပြည့်အဲ့ဒီစေတနာ၂၀ကိုကာယဝိညာဉ်ကိုဖြစ်စေ၍ကာယတော်နဲ့ဖြစ်တော့ကြောင့်ကာယသင်္ခါရကိုယ်နဲ့လောရတာမို့လို့ကာယသင်္ခါရဒါဆိုဝေစီသင်္ခါရဆိုရင်နှုတ်နဲ့ပြောရတာမို့လို့မနောစိတ်သာသင်္ခါရဆိုရင်စိတ်ထဲမှာဖြစ်လို့ပေါ့
sin lo wi thi mho pai ne de che chi ya aw ho da ma la a khu ka ya gan so de niya ma ka ya ko ne lo ma phit de a ya lu ko wi si nou ne lo da mu shi lo so shi de so pa na ti pa da tat da tat daw sin ba be lo aw ma le ka ya gan me phit ya ma ba lo ni ne ma so ka gan me phit ya ma da bi me de a mai thau ma be u la tat sei so a da ka ya ne na wi si ne la ไม่ทุบไปดาแต่ตะคาย่ายีกายกันฮะวสีกันเนี่ยแหละตั่วดีเลยเมียตั้วพี่กายกันเนี่ยตั่วเลยだแม้อเนจินวสีกันเนี่ยだส่วนวสีกันတွေကိုရောกายกันเนี่ยကျူးလုံးတာတွေမရှိဘူးလားရှိတာပေါ့အခု Facebook ဥစ္စာဘာစမ်းနေရေးတာလားလည်းနေရေးတာဒါပဲဟုတ်တယ်မလားရိုက်တိုင်မှာမှာချက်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 ကိုရိုက်လိုက်ပြီးတယ်အဲ့ဒါပါလေပါကန်တယ်กายกัน ဟုတ်တယ်မလားအဲဘာပဲပြောပြောလေကာယံပြောဝစီကံပြောမနောကံပြောပါပါနဲ့အခုတော့မပါဘူးလားရှင်းရောအဲဆိုရင်ဘာကာယံပြောမယ်တဲ့အခုဆိုစိတ်မယ်ရင်ပြီးပြီကာယံဝစီကံမနောကံပါတယ်ဒါဆိုကိုကိုကြောင့်မသိစောငါဘဝရှေးအောင်မလားဘဝတူမလားဆိုတာအဖြစ်ရှင်းရှင်းလေးပါကိုကိုသိစောမယ်ဥစ္စာတော့သင်ပြီးတော့မြင်အောင်အဲ့ဒါကြတော့အာတော့မိုင်းရောဘဝတူနေပြီပြန်ပါသေဖို့နေလို့အဲ့လိုတော့မဟုတ်ဘူးလေဟုတ်တယ်မလား
အဝိဇ္ဇာများနေလေဘဝရှိတယ်ဘာဖြစ်လို့ဘဝရှိတယ်ဆိုတာသင်္ခါရနေကံရှိတာ哦ဒါပေမဲ့ဗမာလူတွေကံသိကောင်းချင်တာဗျမကောင်းချင်တော့ကံဘာဖြစ်ပြီးတော့ရေရချင်တဲ့ကံကောင်းနေလို့ပြောင်းသွားပြီနားသနာတယ်ဗျအဲ့ဒါညံပါရဲ့လားဒါပေမဲ့အဲ့ဒါညံလို့မခေါ်ဘူးလားညံပဲညံလို့ညံပဲဒါပေမဲ့အဲ့ဒါအဝိဇ္ဇာလားအဝိဇ္ဇာလားအဲ့လိုပြောမှရမှာအဝိဇ္ဇာအဝိဇ္ဇာညံပဲဗျာအဝိဇ္ဇာကိုညံမို့လို့သွားမပြောနဲ့ဗျာဘာဖြစ်လို့လဲဟိုကမပါဘူးလားသင်္ခါရမှာလေအာနိစ္စလေးသင်္ခါရမပါဘူးလားဟဲ့အားလို့ပါတော့ရာသွားသေးတာဗျာအမဲညံမကောင်းသွားပြောလို့လည်းရမယ်ဘာပဲသူပြောဆိုရင်သစ္စာလေးပါတော့သူဖုံးတာဟုတ်တယ်မလားကြံတဲ့အားလုံးဖွင့်ပေးထားတာဒါကြောင့်သူလည်းညံပါပဲကံကိုယုံတာလည်းညံပဲပြီးတော့ဇံကိုယုံတာလည်းညံပဲဒါပေမဲ့အဲ့ဒီညံကပါလေအဝိဇ္ဇာဥစီတဲ့ညံဒါကြောင့်ကိုလုပ်တဲ့လောက်ကဥသိဆုံးဒါကြောင့်ငါဘဝကရှည်လာတူလာဆိုတာတိပေါ့ဒါကြောင့်ဖျားကလေသတိပဋ္ဌာန်တုံမှာအာမခန္ဓာခုနဘဝအလုံးစုံတော့မှန်နေပြဘာကြောင့်ဆိုဒီလောက်ထိအသိတွေဆက်နေမှာတော့ဘဝကဘာဖြစ်သွားလဲတူသွားတာဘာဖြစ်လို့တူတာလဲသင်္ခါရမရှိတော့ဘဝတူတယ်ဆိုတော့အာငါကုသိုလ်များတော့မဆိုင်ဘူးကုသိုလ်များရင်ဘဝရှိတယ်ကုသိုလ်လုပ်တဲ့ဘာဖြစ်လာဘူးလဲသင်္ခါရမဖြစ်ဘူးအဲ့ဆိုဘာဖြစ်လဲသူကပေးစရာမရှိတော့ဘူးလေပေးစရာမရှိရင်ဘလို့လို့ပေးမှုပေးလို့ရမှာတော့ဟုတ်တယ်မလားအဲ့ဒါကြောင့်ဘဝတူတယ်ပြောတာဘုရားစက်ကမမားပါဘူးဗျကိုလို့တာသားမားတာအဲကြောင့်ကိုအလုံးမမားစေနဲ့ဗျအပြုံးမမားစေနဲ့အတွေးမမားစေနဲ့ဒီကအတွေးမားတာမိစ္ဆာသင်္ကပ္ပဂောစရာမဟုတ်တာကိုတွေးတဲ့အချိန်ကစပြီးတော့လွဲတာပဲတဲ့အဲကြောင့်အလွဲတွေလုံးနေတယ်ဆိုတာသိရင်အမှန်လို့ပေါ့ဗျ
ဒါဥစဉ်တို့ပြောလို့မရပါဘူးကိုကိုသိဖို့ပါပဲဥစဉ်တို့ဓမ္မကိုသင်ပြီးတယ်ပြီးတော့ကာယသင်္ခါရနဲ့ဝေစီသင်္ခါရမထိုက်တဲ့စေတနာတဲ့ကာယသင်္ခါရနဲ့မဟုတ်ဘူးဝေစီသင်္ခါရနဲ့မဟုတ်တဲ့စေတနာတဲ့ကာယသင်္ခါရနဲ့ဝေစီသင်္ခါရမထိုက်တဲ့စေတနာဆိုတာတဲ့အပင်းရင်စေတနာနဲ့ဩဒိသစေတနာတဲ့ကာယလည်းမဟုတ်ဘူးဝေစီလည်းမဟုတ်ဘူးအပင်းရင်ဇောလေအပင်းရင်ဇောဟာကာယလည်းမဟုတ်ဘူးတဲ့ပြီးတော့ဝေစီလည်းမဟုတ်ဘူးတဲ့ပြီးတော့ဩဒိသဩဒိသကာယလည်းမဟုတ်ဘူးဝေစီလည်းမဟုတ်ဒါလည်းမှန်တယ်ဗျသူအကုသိုလ်တော့မှမပါဘူးလားဆိုတော့ပါတယ်ဒါပေမဲ့ထူးဆန်းတာကသူကကာယလည်းမဟုတ်ဘူးဝေစီလည်းမဟုတ်ဟုတ်တယ်လေသူဘာလို့တော့မှန်မသိဘူးပြီးတော့ဘာလို့နေမှန်းလဲမသိဘူးလေဒါသူ့လုပ်လေဒါကြောင့်သူ့ကာယပြောလို့မရတော့ဝေစီပြောလို့လည်းမရဘူးတဲ့အဲ့ဒီစေတနာနှစ်ပါးတည်းမှာ ਨੇ တင့်အဘိညာစေတနာဆိုတာတဲ့နောက်ဆိုလိုက်တဲ့ဖြစ်တဲ့သင်္ခါရပစ္စယဝိညာဏနှမဝိညာဉ်အကြောင်းမဖြစ်လို့မှန်တာပေါ့သူကပြိသန်လေးအကျိုးပေးလားမပေးဘူးဒါဆိုရင်ရှင်းရှင်းလေးဩရိစရောပြိသန်လေးဖြေရှင်းပြီအဲ့ဒါဆိုပြီးရောပါဖြစ်လို့လဲဆိုဝိညာဉ်ပဋိသန္ဓေအကျိုးမပေးလို့ကိုကာယနဲ့ဝစီမဟုတ်တာပဲမပေးဘူးလေအခုဆိုစိတ်ဆန္ဒပါဆုံးတော့အကျိုးပေးလိုက်မပေးဘူးဩဒိသအကျိုးမပေးဘူးရှင်းရှင်းလေးရဲ့ဒါကြောင့်ဩဒိသရှိနေတဲ့အနာဂံပုဂ္ဂိုလ်တွေအပယ်မကြတာပေါ့အနာဂံဆိုအစ်မြင့်လုံးနေလေဟုတ်တယ်မလားမကြဘူးဩဒိသရှိရတယ်ပဲကြတယ်သုံးတယ်မရှိဘူးလေပြီးတော့ဩဒိသစေတနာဟာလည်းပဲတဲ့အဲ့ဒီလိုပဲဝိညာဉ်အကြောင်းမဖြစ်ဘူးတဲ့ဟုတ်တယ်ဗျမဖြစ်ဘူးဝိညာဉ်ဆိုတာဘဝပေါ်လာတာအဘိညာဉ်ကဘဝပေါ်ဖို့မဟုတ်ဘူးဘဝမှာသုံးဖို့ဩဒိသလည်းပဲဘဝပေါ်ဖို့မဟုတ်ဘဝမှာသုံးတာတော့မဟုတ်ဘူးဖြုံးဖို့ဒီကဖြုံးနေတာလေကုသိုလ်မှန်မသိအကုသိုလ်မှန်မသိတော့ဘာဖြစ်လဲကြက်တာကိုလုံးနေကြတာမှတ်ချက်တဲ့ဩဒိသစေတနာဆိုတာတဲ့ပရိသတ်တွေဝိညာဉ်အကျိုးကိုမဖြစ်စေနိုင်ပေမဲ့ပေါ်တိဝိညာဉ်အကျိုးကိုတော့ဖြစ်စေနိုင်တယ်တဲ့ပြိတဲ့အကျိုးတော့မပေးဘူးတဲ့ဒါပေမဲ့ပေါ်တိဖြစ်နေစဲကာလမှာတော့အကျိုးပေးတယ်တဲ့ဒီနေရာမှာပြိတဲ့ဝိညာဉ်အကျိုးနဲ့ပေါ်တိဝိညာဉ်အကျိုးနှစ်မျိုးလုံးကိုမဖြစ်စေနိုင်တဲ့အတွက်တဲ့သင်္ခါကာယသင်္ခါရနဲ့ဝေစီသင်္ခါရမထိုက်ဘူးလို့ပြောတာတဲ့မှတ်ထားတဲ့သဘာဝကတော့လောကီကုသိုလ်အကုသိုလ်စေတနာမှန်တဲ့ညာအဝိဇ္ဇာကြောင့်ပဲဖြစ်တာပါတဲ့မှန်တာပေါ့အဝိဇ္ဇာကြောင့်သာအဝိဇ္ဇာမရှိရင်သင်္ခါရကုသိုလ်လည်းမရှိဘူးအခုတို့လည်းမရှိဘူးဒါကြောင့်မို့ဖေးရရန်တာများလေဘာလို့လို့ဘာဖြစ်ဖြစ်တာလဲဒါပဲဘာဖြစ်လို့ကြိယာဖြစ်တာဆိုဖေးရရှင်းရှင်းလေးဘာမရှိလို့ဒါပဲဒါဆိုရင်ဥစဉ်တို့လုံးနေတဲ့ကုသိုလ်တွေအတိပါနေမယ်ဆိုရင်ကုသိုလ်လို့ခေါ်မလားကြိယာလို့ခေါ်မလားအတိပါနေရင်ကြိယာဆိုပါကြိယာစိတ်ပြောတာမဟုတ်ဘူးလုံးယုံဘယ်ဟုတ်ပြီနော်သဘောပေါက်လားပြည့်ရစေရှိနေတာပြောတာမဟုတ်ဘူးเนาะခဏကြတလို့တော့မတွေ့နေဟာဒီဘုန်းကြီးဖေမငါတို့နေတာမဟုတ်ဘူးမဟုတ်ဘူးဆုလိုတာကအကျိုးမပေးတော့တာအဲ့ဒါဆိုပုရုဇဉ်တရားနေနေကရိယာသဘောမျိုးလုံးမဲ့ဆိုရင်ဒီပုဂ္ဂိုလ်ကဘဝရှိမလားမရှိဘူးလုံးကြည့်လိုက်ကြာရင်ဘာဖြစ်မလဲပြတ်သွားတာဒါကြောင့်မို့တတိပဌံပါလေအဝေါ်ဆယ်ကောင်းတာက24နိုင်လုံးလုံးတတိရှိပြီးတော့အတိနဲ့သာတွဲနေတယ်ဒီပုဂ္ဂိုလ်ရဟန္တာဖြစ်ဖို့ဖြစ်တယ်အမှန်တော့ဘာဖြစ်လို့လဲကုသိုလ်လည်းမဖြစ်ဘူးလေအကုသိုလ်လည်းအဲ့ဒါဆိုဘာပဲဖြစ်မှာလဲဒါဆိုဘာဖြစ်မှာလဲဒါပဲဖရာကြောင်းပဲရဟန္တာဖြစ်မှာကြောင်းကိုပြောတာသောတာတက္ကရာအနာဂတ်ထပ်ကိုပြောဘာပဲပြောလိုက်တာရဟန္တာလေဘာသူ့ဘာလုပ်နေတာလဲဘာမှမလုပ်တော့တမျိုးထင်မှာပေါ့ဒါပေမဲ့သိမနေဘူးလားသိတာကိုလုပ်တယ်လို့ခေါ်တာလားမဟုတ်ဘူးသိတာတခြားလုပ်တာဟုတ်တာတခြားဒါကြောင့်သိပေးရတယ်တဲ့ဒါဥစ္စာတော့24နိုင်သိဖို့ဆိုတာဒါဆိုကြိယာခဏလေးပဲလုတ်တဲ့စုံလေးအဲလုတ်ပြီးတော့ပေါ့အဲ့ဒါကြောင့်ဥစ္စာတော့ဘဝကရှည်ထွက်လာတာကြိယာစိဖြစ်တာတော့မဟုတ်ဘူးအလုတ်ကကြိယာဖြစ်နေတာဟုတ်ပြီနော်ဒါကြောင့်လောကီကုသိုလ်အကုသိုလ်စေတနာမှန်တယ်များအဝိဇ္ဇာကြောင့်သာဖြစ်တယ်တဲ့ဒါဆိုကုသိုလ်လုံးနေရင်နဲ့ကုသိုလ်မဖြစ်အောင်ကြိယာသဘောမျိုးဖြစ်တဲ့အနေနဲ့လုပ်လို့ရပါတယ်တဲ့ဒါဆိုရင်ဆိုတော့ကြိုင်းတော့မလွယ်ဘူးပြတ်တမင်းနဲ့ပထမဆုံးစမ်းရတဲ့စကန်တော့အရင်စမ်းတစကန်ရပြီဆိုရင်နည်းနည်းလေးတို့ကြည့်တမင်းတော့ငါရဲ့လုံနေတဲ့ကုသိုလ်စိတ်ဟာသင်္ခါရဖြစ်သလားသင်္ခါရဆိုတော့ကုသိုလ်လည်းဟုတ်တယ်အကုသိုလ်လည်းဟုတ်တယ်သင်္ခါရဖြစ်မဖြစ်ဟာဘာနဲ့တန်းကြတာဆိုရင်သိမသိနဲ့တိုင်တယ်ငါသိခြင်းလို့လုပ်တာလားလုပ်ခြင်းလို့လုပ်တာလား
ဒုက္ခဖြစ်ခြင်းလို့လားဒုက္ခလွတ်ခြင်းလို့လားအဲ့ဒီဖြေကိုကိုသိဆုံးပဲအဲ့ဒုက္ခလွတ်ခြင်းလို့ဆိုရင်လုတ်တယ်ဆိုရင်အဲ့ဒါပါလေကရိယာပဲဟုတ်ပြီနော်အဲ့ဆိုရင်ဒီပြီဗျာအဲ့ဒါနိဗ္ဗာန်တာပစ္စယောပဲဗျာနိဗ္ဗာန်ရဲ့အကြောင်းပဲလုံကြည့်ပေါ့ဗျာဖြည်းဖြည်းဖြည်းလေ့ကျင့်ပေါ့အဲ့မှာအဝိဇ္ဇာကြောင့်သင်္ခါရဖြစ်ပေါ့နဲ့ဖြစ်ပုံဖြစ်နေကိုသူပြောပြီးအဝိဇ္ဇာနဲ့သင်္ခါရကိုပတ်ထုတ်ပြလိုက်တယ်ပြီးမှအဝိဇ္ဇာ6သင်္ခါရပုပ္ပန္နသတိနှင့်ဒုက္ခသစ္စာနဲ့မတိသောအဝိဇ္ဇာကြောင့်သင်္ခါရဖြစ်ပေါ့နဲ့ပုပ္ပန္နသတိနဲ့ဆိုပုပ္ပန္နအပရဏပုပ္ပန္နပရဏရဲ့ပြီးတော့ဒုက္ခသစ္စာအဲ့ဒါမတိတဲ့လူရဲ့ဘာလို့မှာသင်္ခါရဟောမနာအဝိဇ္ဇာလုံးတဲ့အတွက်ရလာမဲ့သင်္ခါရမသိမှုအဝိဇ္ဇာကိုအရိယာနဲ့အရိယာမဲ့နဲ့မပယ်ရသိတဲ့ပုဂ္ဂိုလ်ဟာတဲ့လူနဲ့ခန္ဓာစတဲ့တန္တရာဝဒုက္ခဆိုတဲ့ဒုက္ခသစ္စာနဲ့အရှိအတိတ်ဘဝခန္ဓာပုပ္ပန္နစသည်မှာဒုက္ခအစင်မှန်လို့မသိတဲ့အတွက်တဲ့လူဘဝနတ်ဘဝခန္ဓာစတဲ့တန္တရာဝဒုက္ခကိုချမ်းသာလို့မှတ်ထင်ပြီးတော့တန္တရာဝဒုက္ခကိုရစင်နေတဲ့အကြောင်းတရားဖြစ်တဲ့သင်္ခါရသုံးပါးကိုပြုလို့အားထုတ်တယ်ဒါခုခံပြောတဲ့နော်ပါတယ်လေဘာဖြစ်လို့လုပ်တာဆိုရင်ချမ်းသာဒါပဲချမ်းသာခြင်းလို့ဆိုတဲ့စကားကဒုက္ခသစ္စာကိုမသိလို့လုံတဲ့သင်္ခါရလို့ခေါ်တယ်အဲ့ဒါဘာဖြစ်မယ်ဆိုရင်ပြီးပြီလေချမ်းသာပြီးတာဒုက္ခပြီးဆင်းရဲပြီးမှလားဆင်းရဲပြီးမှဒါပေမဲ့ကိုကဘယ်လိုထင်ချမ်းသာဒါကြောင့်ဒီဟာဒီသဘောဟာတဲ့ပုပ္ပန္နစသည်နဲ့ဒုက္ခသစ္စာမှာမတိတဲ့အဝိဇ္ဇာကြောင့်သင်္ခါရဖြစ်လာတာပါတဲ့ဟုတ်တယ်မလားဒါဆိုရင် तू လောက်တာတိလောက်လောက်တာလားမတိလောက်လောက်တာလားမတိလောက်လောက်တဲ့ဒုက္ခကလာမှာပဲဒါပေမဲ့ तू ဘယ်လိုလဲဆိုတော့ဩလူနဲ့ချမ်းသာရခြင်းတာဘာဖြစ်လို့လဲသန္တာဝဒုက္ခကိုမတိလို့သန္တာဝဒုက္ခကိုရစေနေတဲ့အကြောင်းတရားဖြစ်တဲ့သင်္ခါရ၃ပါးကို तू လောက်တာမနာပေါ်လူနဲ့ပြမာဖြစ်စေပါဦးပြီးတော့သမုဒယသစ္စာနဲ့မသိတဲ့တို့အတွက်သင်္ခါရဖြစ်ပုံနဲ့တဏှာလောဘဆိုတဲ့သမုဒယသစ္စာကိုဆင်းရဲဒုက္ခဖြစ်ကြောင်းတရားလို့မသိတဲ့အဝိဇ္ဇာကြောင့်တဲ့ဆင်းရဲဒုက္ခဖြစ်ခြင်းအကြောင်းဖြစ်တဲ့တဏှာရဲ့အခြံရန်အတိုင်းဝိုင်းဖြစ်တဲ့သင်္ခါရကိုချမ်းသာဒုက္ခရဲ့အကြောင်းလို့မှတ်ထင်ပြီးတော့သင်္ခါရကိုပြုလို့အထုတ်တယ်မှန်တယ်ကုသိုလ်ဟာလောဘမှမှန်တယ်အဲ့ကုသိုလ်ကိုကုသိုလ်တဘောမျိုးမလုပ်နဲ့ကြိယာတဘောမျိုးလုပ်ရမှာဒါပေမဲ့ကုသိုလ်ကိုကုသိုလ်တိုင်းလုပ်တဲ့အတွက်ဘာဖြစ်လို့လဲချမ်းသာလို့ထင်ပြီးတော့သင်္ခါရကိုပြုလို့အားထုတ်တယ်တဲ့ဘာဖြစ်လို့လဲသမုဒယမှန်မသိလို့အဲ့ဆိုသမုဒယအကြောင်းတရားမှန်မသိတဲ့အတွက်ဆွဲနှံတဲ့စိတ်နဲ့လုပ်တဲ့အတွက်ဘာဖြစ်လဲဆိုရင်ဘဝထားရတာပေါ့အဲ့ဒါကြောင့်သမုဒယသစ္စာမှာမသိတဲ့အဝိဇ္ဇာကြောင့်သင်္ခါရဖြစ်ပေါ့တဲ့ဒါဆိုဥစဉ်တို့လုံးနေတဲ့ကုသိုလ်တွေကိုကြည့်လိုက်ဒါနာသီလဘာဝနာထဲမှာသမုဒိယပါမှာပါပါလဲဆိုရင်ဘဝပဲဒါမှမဟုတ်ဆိုတော့သီလဆိုတော့မသိဘူးဒါကြောင့်သမုဒိယသစ္စာမှာမသိတဲ့အဝိဇ္ဇာကြောင့်ဒါနာမလုပ်ဘူးလားသီလမလုပ်ဘူးလားဒါကြောင့်ဒါနာလို့ဟာတိတ်ပျော်တာပဲမပျော်ဘူးလားအဲ့ဒါဘာရဲ့သင်္ကေတလဲသမုဒိယရဲ့သင်္ကေတသူကြမ်းနေဘူးလားတိတ်ငြင်းညံ့တာပဲပြောဘူးလားတရားထိုင်နေလေဟာတိတ်ငြင်းညံ့တာပဲဆိုရင်ငြင်းညံ့တာသူခံစားတာမှန်တယ်ဒါပေမဲ့ခံစားမှုအာကောင်းပြီးတော့ဘာဖြစ်လာလဲတဏှာဖြစ်လာတဏှာဖြစ်မှန်းမသိဘူးဟုတ်တယ်မလားအဲ့ဆိုရင်ပါလေတမှုတရားကိုမသိတဲ့အတွက်သင်္ခါရမဖြစ်ဘူးလားဆိုလိုတာကံမပြောင်းဘူးလားကံပြောင်းရင်ဟောပဲဒါကြောင့်ဘယ်လောက်ထိငြင်းညံ့တဲ့ဘဝပြည့်ပြည့်ဆိုပါစို့နေဝါတညာနာတညာယန္တနာဆိုတော့တော်တော်စာထဲမှာပြောတာပေါ့နော်ဦးဇင်းတော်ကမကြောက်ဘူးခဏကြောက်လို့ဖြစ်နေမှာဆိုတော့သူကစိတ်ရှိတယ်လို့မထင်ရတော့အောင်ကိုနူးညံ့တဲ့စိတ်ရှိတဲ့သဘောဆိုတော့ဘယ်တော့ငြိမ်းချမ်းမလဲကတ်တွေ့ကြည့်အဲသူသိလဲသိရောနေဝါတညာနာတညာယန္တနာပုံရောက်တယ်ကတ်ကြည့်အဝဇေကုန်းကဒါပေမဲ့သူဒီနေဝတ္တဉာဏ်နဲ့ရဏစိတ်ကိုမချိုက်ခတ်ဘူးဆိုရင်နေဝတ္တဉာဏ်နဲ့ရဏပေါ်ရောက်မှာတက်နေဘူးလားပါလေသမုဒိယကြိုက်မှန်းသူတိလားအဝိဇ္ဇာဒါပဲဒါကြောင့်တရားထိုင်တာသတိထားရတယ်ကြက်တဲ့စိတ်ပေါ်တတ်တယ်ကောင်းလိုက်တာအဲပုံရင်သိအဘကောင်းလိုက်တာဆိုတာသမုဒိယတိလိုက်တာအဝိဇ္ဇာဒါပဲ
ဒါမျက်နှာသိရတယ်လွယ်တော့မလွယ်ဘူးပေါ့နော်ဒီပြောတော့လောက်တော့မလို့ဒါပေမဲ့ဥစဉ်တော့ဒါ theory အနေနဲ့ခြားမိတယ်ဒါဆိုရင် practical အနေနဲ့ဥစဉ်တော့ကျင့်တဲ့ခါမှာဒါမျိုးပေါ်ရင်စာကတစ်ခါကျရင်ဟုတ်ဟုတ်အတိတ်ထင်ပြီးတယ်အေးငါကြိုက်ပြီဘာကြောက်ကြိုက်တာဆိုအဝိဇ္ဇာဒါဆိုအဝိဇ္ဇာရှိရင်ငါလုံးနေတဲ့လောက်ပါသင်္ခါရပဲအဲ့ဆိုဘောကရှိတယ်ဒါဖြစ်ရရှင်းရှင်းလေးဒါမျိုးထုတ်ဖို့ကလွယ်တော့လွယ်ဘူးလေစဉ်းစားကြည့်ပေါ့ကြိုက်ပြီဆိုတာနဲ့ဘောကလေဟုတ်တယ်မလားဒါအဖြေပဲဘာဖြစ်လို့လဲဝိဇ္ဇာဝင်လို့လားဝိဇ္ဇာဝင်လို့လားဒါပေမဲ့ကိုကအေးဝိဇ္ဇာဖြစ်ပြီလို့သိလိုက်တာ ਨੇ ဝိဇ္ဇာဖြစ်ရင်သင်္ခါရလားကိရိယာလားဒါပဲကိရိယာဆိုကိရိယာစိတ်ပြောတာမဟုတ်တော့လုတ်တယ်ဆိုနောက်ဆိုသူလုံးနေတာအဲ့ဒါကိုတတိပြန်မှကြည့်လိုက်တော့ရင်တော့တယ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 ်ပြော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 မြင်းမြင်းမြင်းဘာဖြစ်နေလဲလုတ်နေတာလုတ်တယ်ဆိုမဲ့ခံစားရလားမဟုတ်ဘူးဝေဒနာဖြစ်စရာတဏှာလားခံစားဖို့မဟုတ်ဘူးသိနေဘူးဒါတော့သူလုံးနေအောင်ပဲသွားတာသွားတာလို့ပြောမှာပေါ့ပြောပြောတယ်မဟုတ်ဘူးသိနေတဲ့အတွက်ဘာဖြစ်လဲသင်္ခါရမဖြစ်ဘူးဒါပေမဲ့ပြောမှာပေါ့ဒါသင်္ခါရမဟုတ်လားဟုတ်တယ်လုံးနေတာပဲကာယခံပဲဘာဖြစ်လို့လဲအတိတ်ကပါလာတဲ့ခန္ဓာကိုလက်ရှိအသုံးချနေတာဒါပေမဲ့အဲ့ဒီအသုံးချတဲ့တည်းမှာအသိဉာဏ်ပါလေတဲ့အနာဂတ်မှာခန္ဓာမရှိတော့ဘူးဒါပဲအဲ့ဒါလည်းဥစဉ်မနာတယ်ဘူးဆက်လို့တစ်ခါကျရင်မလုံတော့ဘူးဗျမိကာယခံမဟုတ်တာမိရင်ကာယခံပဲဒါပေမဲ့ကာယခံအတွက်လုံးနေတာဆိုမောကာယခံကိုသိလေဒါလုံးနေတာမဟုတ်ဘူးဒါဆိုဝစီကံကြည့်လိုက်ဝစီကံပဲဝစီသင်္ခါရပဲဒါပေမဲ့ဥစဉ်တော့လုံးနေတာဆိုမလုံဘူးသိလေဒါဒါဆိုစိတ်ကိုပြန်ကြည့်မယ်မနောကံမနောဆိုတာကံတစ်မျိုးပဲဒါပေမဲ့ကံလုံးနေတာဆိုမဟုတ်ဘူးသိနေတာလောဘဖြစ်ဖြစ်မှန်းသိဒေါသဖြစ်ဖြစ်မှန်းသိအဲ့ဒါသိရင်သင်္ခါရရက်တယ်မသိရင်သင်္ခါရပြန်ပေါ်တယ်သင်္ခါရပြန်ပေါ်တယ်ကဖြစ်ပြီဆိုတာ ਨੇ ပါဟာစာတာပဲဦးဇင်းတို့စေတသိက်မှာဆိုရင်ပါလာမှာပေါ့ဘယ်နှပါဘယ်နှပါမပူနဲ့စေတသိက်ပါလာလို့တော့ဘဝရှိပြီပဲစေတသိက်ကနည်းနည်းမှမဟုတ်ဘဲနဲ့ကုသမှာဆိုရင်19 3 1 1အကုသမှာဆိုရင်4 3 4 3အော်နည်းမှမနည်းဘဲနဲ့ဘလို့လို့သိမှာတော့ဒီလိုရရှေ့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 ရွတ်လာတော့အဲ့ဒါကြောင့်ကံမကောင်းခြင်းပါနဲ့ကံကောင်းခြင်းတဲ့ဆိုတာကြည့်လိုက်သမုဒိယမဟုတ်ဘူးလားသူသိလားဒါဝိဇ္ဇာတွေ့လားသမုဒိယသစ္စာမှာမသိတဲ့အဝိဇ္ဇာကြောင့်သူကုသမလုပ်ဘူးလားအင်းအာသင်္ခါရပဲသဘောပေါက်တယ်နော်ဒါဆိုရင်ကံကောင်းခြင်းတို့ကုသလုပ်တယ်ဆိုတာသမုဒိယကြောင့်သင်္ခါရလုပ်တာအဲ့ဆိုရင်ဘာရှိနေလဲဆိုရင်အဝိဇ္ဇာရှိနေတာတဲ့ဟုတ်မလားသဘောပေါက်လောက်ပါတယ်ဒါဥစ္စာပရိစ္ဆေသမတ်ကိုဒီရောက်မှာအသိစိတ်ပြန်သင်ရတာပေါ့လေဒါအချင်းတို့ကြာမှာပဲအချင်းကြာတာမတွေးပါနဲ့ဘဝတူဖို့ရည်ကြီးတာဟုတ်တယ်မလားအချင်းတို့ကြာမှာပဲဥစ္စာတတ်နေတော့တော့ဒါဟုတ်တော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 ်ဟုတ်ပါတော်တော်များသေးဒါပေမဲ့ဘာပဲပြောပြောအတိတော်နည်းနည်းတော့ထူးတာတာပေါ့ဒါဆိုဥစ္စာတို့ကုသိုလ်လုပ်တိုင်းကုသိုလ်ဖြစ်လားမဖြစ်ဘူးဒါပေမဲ့ကုသိုလ်လုပ်တိုင်းကုသိုလ်ဖြစ်တာမရှိဘူးလားအဝိဇ္ဇာပါရင်ကုသိုလ်ဖြစ်တယ်ဝိဇ္ဇာပါရင်ကုသိုလ်ဟာရှင်မကုသိုလ်လုပ်တော့ကုသိုလ်မရှိဘာဖြစ်မှာကုသိုလ်လည်းမရှိအကုသိုလ်လည်းမရှိတာကိုဘယ်သူခေါ်လဲဆိုရင်ယန္တာခေါ်တယ်အဲကုသလကုသလဇဟန်လို့သူကတော့လေကုသိုလ်လည်းဆုံးပြီးသားအကုသိုလ်လည်းဆုံးပြီးသားဒါမှမဟုတ်သူကခန္ဓာကိုယ်မရှိဘူးလားကာယကမရှိဘူးလားပါဇက်မပြောဘူးလားဝေစီကမရှိဘူးလားမနောစိတ်မရှိဘူးလားတော့အဲ့ဒါကံရင်ပြောနေတာအာသင်္ခါရမရှိဘူးလားရှိတယ်အဝိဇ္ဇာရှိရင်သင်္ခါရမဟုတ်ဘူးတဲ့ထူးဆန်းတာပြောတာဒါဆိုသူတို့တည့်ရက်လောက်နည်းနည်းစမ်းကြည့်ပေါ့ကိုယ့်ရဲ့ဒါနကိုယ့်ရဲ့သီလကိုယ့်ရဲ့ဘာဝနာကသင်္ခါရလားကိရိယာလားဟုတ်တယ်မလားကိရိယာဆိုတာကစိတ်ကိုပြောတော့ခဏခဏပြောယူပါအဲ့ဒါရောက်ခဏခဏတန်တရားဖြစ်မှဆိုတော့ကိရိယာစိတ်ဖြစ်တာမဟုတ်ဘူးအလုတ်ကကိရိယာဆိုတာပါလေလုတ်စရာတူသည်ထူးထူးဆိုပါလေကိရိယာပဲထူးလိုက်အောင်ပဲပြီးရင်ထားလိုက်ပဲဒါဆိုစိတ်ကိုခန္ဓာကိုကုသိုလ်နေရာမှာသုံးလိုက်အောင်ပဲကုသိုလ်ကိုမစွဲဘူးစွဲရင်ပါလေတဏှာဟဲ့လုတ်တာကသင်္ခါရနောက်ကချက်တာကအဝိဇ္ဇာခုနပြန်ကြည့်လေဟဲ့ပြန်ကြည့်အမေသမုဒိယသစ္စာမှာတဲ့မတိတဲ့အဝိဇ္ဇာကသင်္ခါရဖြစ်ပေါ့တဲ့လောက်တာကသင်္ခါရကြိုက်တာကသမုဒိယမတိတာကဟိုးဒါအောင်ပြောတာဟုတ်ပြီနော်ဒါဆိုရင်စဉ်းစားပြီးတော့ကုသိုလ်လုပ်ကြဗျာကုသိုလ်ကဥစ္စာနဲ့လောက်တာမှန်တယ်ကုသိုလ်စိတ်နဲ့လောက်တာမှန်တယ်ကရိယာဖြစ်နေဖို့တော့လိုတယ်ကုသိုလ်စိတ်နဲ့ကုသိုလ်ထပ်ဖြစ်ရင်ပုံညာပြီး
သင်္ခါရထပ်ဖြစ်မှာပြီးတော့និរោဓသစ္စာ၌မသိတဲ့အဝိဇ္ဇာကြောင့်သင်္ခါရဖြစ်ပုံနဲ့និរោဓဆိုတာ6တန်းဒုက္ခချုပ်ခြင်းရနိဗ္ဗာန်ဆိုတဲ့និរោဓသစ္စာကိုမသိခြင်းကြောင့်တဲ့အာခန္ဓာကင်းရဖြစ်တဲ့နိဗ္ဗာန်ဆိုတာရှိတယ်လို့မသိတဲ့တွေ့တဲ့ဒုက္ခချုပ်ခြင်းရမဟုတ်တဲ့မြတ်ဘဝစတဲ့ဂတိတုကိုဒုက္ခချုပ်ခြင်းရဌာနလို့မှတ်ထင်ပြီးတော့မြမဘဝစတဲ့ဂတိတုကိုရောက်လို့တဲ့အတွက်ရေပူဇော်တာအမရဆိုတာမသိအမရအခြင်းကိုအခြင်းချင်းစတဲ့သင်္ခါရကိုပြုလို့အားထုတ်တယ်ဒါကမိစ္ဆာတ္တိအနေနဲ့ကြည့်တာလေရေပူဇော်တာတွေအမရအခြင်းကိုကျင့်တာလို့ဘာကြောင့်ဆိုတော့ဟိန္ဒူဝါဒမှာရှိတယ်လေသူကဗြဟ္မဏကိုမြမယုံကြည်တယ်လေမြမဆိုတာမသိဘူးအဲ့လိုယုံတာသူတို့ကဦးဇင်းတို့ပမာတွေကြတော့ဘုရားကိုကိုယ်တဲ့အတွက်မြမဆိုရင်ပေးတာပဲတော်သူတို့ကပြမဆိုရင်မသိဘူးအဲ့ဒါမသိဘူးဆိုပါလေဉာဏ်ဉာဏ်နဲ့ပေါ့အဲ့ဒါကသူကအဟုတ်ထင်တာဒါမဲ့မဟုတ်တဲ့အရာကြီးဖြစ်နေတာဒီဥစဉ်တို့ဆရာတွေကပြောသလိုပဲ they bought ticket but it's wrong ဆိုလက်မှတ်တော့ဝယ်တယ်ဒါမဲ့လက်မှတ်ကမှားတယ်အဲ့ဆိုရင် wrong trade တယ်မှားတယ်တော့စီရတာပေါ့တဲ့မှန်တယ်အဲ့ဒီစကားကအခုလည်းဒီလိုပဲသူတို့ကအဲ့လိုထင်တာလေဒါဆိုရင်ဥစဉ်တို့ဘုရားဝါဒကိုကိုယ်တဲ့ပုံကိုယ်ကြီးနေနဲ့ကြည့်မယ်တရားကိုကြည့်တယ်ဇံရတယ်ဆိုပါဆိုကာမနဲ့ရူပတူလားဘယ်ညဉ့်ညံ့လဲစာထဲမှာပြောတာပါလက်တွေ့ပြောတာမဟုတ်ဘယ်ပုံညဉ့်ညံ့မှထင်တယ်ရူပကိုညဉ့်ညံ့မှထင်လားရူပနဲ့အရူပဆိုရင်တော့ရူပကရုပ်ပါသေးတယ်အရူပကနံသည့်တဲ့အဲ့ဆိုဘယ်ပုံကြီးညဉ့်ညံ့မှထင်လို့လဲအဲ့ဒီအရူပကတားညဉ့်ညံ့နေတဲ့အတွက်အဲ့ဒီညဉ့်ညံ့မှုကိုပဲကိုကစွန့်နှက်တဲ့သဘာဝဖြစ်လာမှာ။ဘာဖြစ်လို့လဲ?နိရောဓချုပ်တယ်လေ။ဘာဖြစ်လို့လဲ?ဒီခန္ဓာကြီးမရှိတဲ့အတွက်အဲ့နာရာကျင်နာမရှိဘူးသူတွေးတာလေ။ဒါမဲ့ပြောပြသားဇရမရဏသူမတော်ဇရမရှိဘူးပေါ့။မရဏမသိဘူးလားဆိုတော့သိတယ်။ဒါမဲ့မသိတော့သူတွေးမှလားညဉ့်ညံ့တော့သူတွေးမှလား။ဒါပဲ။အဲ့တော့သူဒုက္ခချုပ်တယ်ထင်တာ။နိရောဓသစ္စာမှမသိတဲ့တွေ့တယ်။နိရောဓသစ္စာဆိုတာအသိနဲ့သွားတာမသိနဲ့သွားတာမဟုတ်ဘူး။ဒါပေမဲ့ဦးဇင်းတို့ကအတိမဲ့သွားတဲ့အတွက်အဝိဇ္ဇာဖြစ်ပြီးတော့သင်္ခါရအာဒီတရားပဲဆက်ပြီးအားထုတ်တယ်။ဆိုပါစို့နေဝတ္တယနာတယနာရဏဦးဇင်းကိုလူတယောက်မေးဘူးတယ်။ဖခင်ရဲ့ဆရာဖြစ်တဲ့အာလာရနဲ့ဥဒကသူတို့နှစ်ယောက်ကအဘိညင်အပြည့်စုံရခတာဖြစ်ပြီးတော့ဒီဘောကိုရောက်ပြီးတရားနာလို့မရဘူးဆိုတော့သူတို့သိနေတဲ့အတွက်ဒီတရားကိုဆက်အမထောပဲနဲ့ဖြစ်ဖြစ်သင်တာပေါ့။အဲ့လိုပြောတာ။ဒါသူတွေ့နေစတော့မှန်တယ်။သူတွေးတာလေဘာဖြစ်လို့သူတွေးတာသာသနာထဲကနေသူတွေးတာဟုတ်သစ္စာလေးပါးမြတ်တရားကိုကြားနာပြီးမှဒါဒုက္ခသစ္စာလို့သိတဲ့အတွက်ဟိုဟာကိုဒုက္ခသစ္စာမှန်သိလို့ဒါမလုပ်သိမှုသူတွေးတာလေတကယ်လို့သာသစ္စာလေးပါးကိုဟောတဲ့ဖះမပေါ်သေးဘူးဆိုရင်သူရခတဲ့နေဝဉာဏ်နာသင်ယရဏဇံကိုဒုက္ခသစ္စာလို့သူထင်မလားမထင်ရင်သူကြိုက်နေတယ်ကြိုက်နေတဲ့အရာတခုကိုသူဖြစ်စီမလားဘယ်ဖြစ်စီမလဲသူမှမသိတာဒါပေမဲ့သူရှင်းကြည့်လိုက်တယ်ကပလန်ဝတ်ထုနန်းတော်နာမှာသူနေခဲ့ခုရလေလူတွေလှုပ်ရှားနေတဲ့အရာအလုံးကြည့်ပြီးတော့သူစိတ်ရှုပ်ထွေးတာအမှန်ပဲဒါပေမဲ့ဒီလိုမျိုးနေတဲ့ခါမှာရှုပ်ထွေးတဲ့စိတ်တွေတမ်းသွားဘူးလားသူနေနေတာဒီတော့တာညဉ့်ညံ့နေသူထင်တာထင်ရင်စွန့်မလားအဲစွန့်မလဲမစွန့်ဘူးအဲ့ဒါလည်းသူသိအဲဘာဟာပဲလေအဲ့ဒါကိုဒီလိုတော်တော်တုံးတာပဲလို့သူချိုးပြောတယ်မဟုတ်ဘူးတုံမှန်းကိုမသိတာကိုယ်သစ္စာထဲကကြည့်လို့ဟုတ်တယ်မနာဒါကြောင့်ဖေယားသာသနာနဲ့ကြုံတာသိကံကောင်းတယ်ဗျအမှားတစ်ခုလည်းအမှန်မှန်သိတယ်လို့အမှန်တစ်ခုလည်းအမှန်စစ်ဆိုတာသိတယ်အမှားအမှန်မဖြစ်ဘူးအမှန်အမှားဘယ်တော့မှဖြစ်ဘူးဘောရဝါဒရဲ့နိလန်ကရှင်းနေအမှားအမှားပဲအမှန်ကအမှန်ပဲအခုကြည့်လိုက်လေနေဝဉာဏ်နဲ့ဉာဏ်ရတဲ့နာဥစ္စာမရဖို့ပါဘူးအတိတ်ကတော့ရဖို့ပေါ့ရဖို့မှာပေါ့ဒီဘဝမရတာမဟုတ်ဘူးလေဒါပေမဲ့သူ့ရဲ့ခြေနေဥစ္စာကိုစဉ်းစားကြည့်တယ်လောကနဲ့ဆိုတာသူသိကုန်သိတော့ဘာဆိုသူမရှိမှမရှိတာအဲ့ဆိုရင်လောကနဲ့ပတ်သက်ပြီးဒုက္ခကိုမကြုံတဲ့ပုဂ္ဂိုလ်တရားဒီတရားကိုရထားလို့ဒုက္ခမကြုံဘူးလို့သူသိထားရင်တော့និရောဓချုပ်တယ်လို့ထင်တာ哦ဒါကအကျိုက်မှာပဲသူတို့ကိုယ်ကိုပဲဗျာအခုအရင်ကဆိုရင်တရားနဲ့ပတ်သက်ပြီးမလုပ်ဘူးတဲ့အတွက်ပျော်ပါးကိုမမောခဲ့တယ်တကယ်တကယ်တရားကိုနည်းနည်းလေ့လာလိုက်စားတဲ့အခါမှာအေးအပျော်ပါးကလူကိုလူဆိုင်ဖြစ်ပြီးတော့အပယ်ကိုကြားစင်းနေတယ်လို့သိလာရင်ဘာဖြစ်လာလဲရှောင်လာဘူးလားဒါတော့မှဘာမှမမသိဘူးလေကာယကံနဲ့တောင်မှရှောင်လာပြီလေဟုတ်တယ်မလားတရားလေးကိုထားလိုက်တယ်အာညဉ့်ညံ့မှုရတယ်ပြီးတော့ stress တွေမြင်မြန်ပြောက်တယ်ဆိုတော့တိလာတဲ့အတွက်ကြိုက်မသွားဘူးလားဒါတော့ကြိုက်နေသေးတာကြီးကိုဒါရှင်းရှင်းလေးဒါကြောင့်ဒီတော့ဒါလို့ထင်တာဘာမှ
စမ်းပါဘူးဒါမှတေချာတော့ဘောကရှိတယ်အဲ့ဆိုသူကအဲ့အချင်းကိုကြည့်နေတဲ့အတွက်သင်္ခါရကိုလုပ်ပြီးသားပဲအဲ့ဆိုတော့နေတော့တဲ့သစ္စာမှာမတိတဲ့အဝိဇ္ဇာကြောင့်သင်္ခါရသင်္ခါရဆိုတာဆက်ပြီးလောက်တာပြောတာလုံးနေတာပဲလေဘာဖြစ်လို့လဲသူထပ်သေးပဲဆိုတာမသိဘူးဘာဖြစ်လို့သူသေမှမသိသေးတာဟိုးရမယ့်ဟာပဲသူညွန်နေတာသေမှကိုသူမသိသေးဘူးဒါကြောင့်နေတော့တဲ့သစ္စာမှာမတိမှုအဝိဇ္ဇာကြောင့်သင်္ခါရဖြစ်ပေါ့ねပြီးတော့မေဂသစ္စာမှာမတိတဲ့အဝိဇ္ဇာကြောင့်သင်္ခါရဖြစ်ပေါ့အဲ့ဒါတော့96ခုနဲ့မေးဖို့လေဗျမေဂသစ္စာမှာမတိတဲ့အဝိဇ္ဇာကြောင့်သင်္ခါရဖြစ်ပေါ့အဝိဇ္ဇာပဲမေဂသစ္စာဥပမာအဝိဇ္ဇာဖြစ်ကြုံကမိုးတယ်ဒုက္ခချုပ်ငြိမ်းရနိဗ္ဗာန်သို့ရောက်ချောင်းအချင်းအလန်းမှန်ဖြစ်တဲ့မေဂသစ္စာကိုမတိတဲ့တွေတဲ့ gain ဒီလမ်းကိုရှောင်းရင်နိဗ္ဗာန်ရောက်မယ်ဆိုတာကိုမသိတဲ့တွေတဲ့နိဗ္ဗာန်ရောက်ချောင်းအကျင့်လန်းစင်မဟုတ်တဲ့ရေပူစောတာတွေအမရာချင်းကိုကျင်းချင်းစားတဲ့သင်္ခါရကိုပြုလုပ်အပ်ထုတ်တယ်မှန်ကန်တဲ့လမ်းကြောင်းကိုမသိတဲ့တွေမှားတဲ့အလုံးနဲ့လုပ်ပြီးတော့တဲ့မေကာသစ္စာကိုမသိလို့ထုတ်တာအဲ့ဒါယူယူလေးမှန်ထားလိုက်နိဗ္ဗာန်လမ်းကိုမသိတဲ့တွေရေပူစောတာတွေမသိအောင်ကြိုးစားတာတွေအားသင်္ခါရလုပ်တာပဲဒါဆောင်ရွက်ဖြစ်မယ်ဆိုရင်ဒါလိုလိုကူနှမှတ်မိအောင်ပြောတာသောဝိဖြစ်မဲ့ပုဂ္ဂိုလ်တွေပြောတာပါနိဗ္ဗာန်ရောက်ကြောင်းနန်းစဉ်မဟုတ်တဲ့ရေပူဇော်တာတွေပြီးတော့အမရဆိုတာအမတပဲဗျမတဆိုတာသိတာမရဆိုတာလည်းသိတာပဲအဆိုတာကမအမတနဲ့အမရကတူတူပဲမသေးတဲ့အကျင့်ကိုကျင့်တာဒါကြောင့်ဘုမားလေးလွဲချေကတော့လေအာဘာလဲဘိုးဘိုးအောင်ဘိုးမင်းကောင်းအသက်ရှိအောင်မသိအောင်လေဘယ်လိုလုပ်ရမသိပဲနေမှာရောဒါပေမဲ့တို့ကဘာလဲအမရအသက်ရှိတယ်မသိဘူးတယ်သူတို့ပြောတာကအဲ့ဒါဆိုမှန်လားဆိုတော့မှားရောအဲ့ဒါဆိုသူမလုပ်လားဆိုတော့လုပ်တယ်ဒါပေမဲ့တလွဲလုပ်တယ်အဲ့ဒါမေကာသစ္စာမှာမသိတဲ့အတွက်သင်္ခါရဖြစ်တာဒါတော့ကြောင့်ဖို့ထူတာပေါ့ဖို့ထူတာသင်္ခါရပဲဖုံးနေထူတာပဲလူလည်းထူတာပဲဘာဖြစ်လို့လဲသိမှကြောက်လို့တဲ့သိမှကြောက်ရင်နိဗ္ဗာန်လမ်းဖြစ်တဲ့မေကာသစ္စာကိုကျင့်ရမှာလေဒါပေမဲ့အဲ့လိုဖို့ဆွဲကြုံနဲ့ပြီးတော့ဝိဇ္ဇာဖြစ်ကြုံနဲ့ဝိဇ္ဇာဒီဝိဇ္ဇာပြောတာမဟုတ်တော့ဝိဇ္ဇာစောကြီးတပတိဖြစ်ရုံနဲ့မတရားပြီးကိုရောက်တဲ့အကြောင်းဆိုတာဟုတ်ကိုမဟုတ်ဘူးမှတ်ချက်တဲ့နံဘဝဗျမဘဝဒီမတရားဘဝဖြစ်တယ်လို့မှတ်ထင်တာထို့ဘဝတို့ရောက်လို့တော့ကြောင့်လွယ်လွယ်မှားသောအယူဖြင့်နှွားစိတ်စသည်တို့ကိုသတ်ပြီးတော့ရည်ပူဇော်ခြင်းအလှူပေးခြင်းသီလဆောက်တည်ခြင်းကိုပြုလုပ်အားထုတ်မှုဆိုတဲ့အကျင့်ကိုအမရာချင်းမသိဘူးသူမသိဘူးထင်တာလေလူလဲမနားလဲမသိဘူးပြန်မာလဲမသိဘူးနတ်ကိုခဏထားဒါပေမဲ့အင်္ဂလိပ်စကားလုံးမှာဆိုရင်ပြန်မာလို့သူမသိအောင် God လို့ပဲတော့ကောကနှစ်မျိုးတော့အကြီးကောနဲ့အသေးကောသူကတမန်တော်ဆိုရင် G အသေးနဲ့တမန်တော်ကိုခိုင်းတဲ့ထာဝရဘုရားသခင်ဆိုရင် G အကြီးနဲ့ရေးရတယ်မတူဘူးစကားလုံးမှာဒါနဲ့ဦးဇင်းတော်ဗုဒ္ဓကိုရေးတဲ့အခါမှာစကားလုံးတတိထားရတယ် B အကြီးနဲ့ပဲရေးရတယ်ဘီဒီနဲ့ရေးလို့မရဘူးဘုဒ္ဓဆံပဲဖြစ်ဖြစ်ဘုဒ္ဓပဲဖြစ်ဖြစ်ဘုဒ္ဓစ်တပဲဖြစ်ဖြစ်ဘဲစလုံးပဲဖြစ်ဖြစ်ဘုဒ္ဓကိုရင်ဘီဒီနဲ့ပဲရေးရတယ်ဆိုလိုတာကတည်တဲ့ဘုဒ္ဓကြောင့်ပေါ်လာတဲ့တရားဘာကိုကူစားပြုလဲဆိုရင်အကြီးဆုံးဖြစ်တဲ့ဘုရားကိုကူစားပြုတာဒါစာရေးသတိထားရတယ်ဒီမှာဆိုရင်နတ်ဘောကနတ်ကိုသူကသုံးတယ် God အသေးနဲ့သူကတမန်တော်မြန်မာကိုသုံးတယ်သူက G အကြီးနဲ့ Godဒါတို့ပြမှာဒါနဲ့ဘို့ဘာသာတိုင်းမှာယုံကြည်မှုကမသိရဘူးလို့ယုံတယ်မသိခြင်းမှုတို့လည်းသိမှကြောက်လို့အခုဆိုရင်နောက်ထပ်သိမှကြောက်လို့တခါတည်းခါမပုံချေသိတဲ့လူတွေရှိတယ်မသိဘူးထင်ဟိုမှာသွားရင်သူပြောထားတယ်ဘယ်တော့မှမသိတော့ဘူးလေပြီးတော့သူကပြောစရာနှစ်သမီး9ယောက်နဲ့မသိမချင်းမသိမချင်းမပေါ့မသိပဲပြောရတယ်ပေါ့နှစ်သမီး9ယောက်မြောင်းဟိုပမာပြီးမှလာဥပွဲကြည့်ပါလားနှစ်သမီး900မရအောင်ပါသူက9ယောက်နဲ့သိခံရဲတယ်တို့ဘုမာတွေက900တော့မသိဘူးခင်ဗျာဟုတ်ပါသူတို့က9ယောက်နဲ့ကိုသိခံရတယ်ဗျာဘာအကြီးလဲဆိုရင်ဒိဋ္ဌိအာကြီးတာဒိဋ္ဌိအာကြီးနဲ့ပဲသိရတယ်ဗျာမကြောက်ဘူးသိမှမကြောက်ဘူးပြီးတော့ပညာအာကြီးနဲ့သိမှမကြောက်ဘူးဒါကြောင့်အနာဂတ်လေးသိမှကြောက်မှမကြောက်ဘူးယန္တာလေးသိမှကြောက်မှမကြောက်ဘူးသူတို့ပညာတအားကိုထက်မြဲတယ်ဒါဆိုရင်ဒီမှာအောင်ကြောင်းနေဒိတိလဲအာမကြည့်ဘူးဘုရင်တော့ဖိတ်ခေါ်ကြတာဗျသူတို့မင်းတို့ဝါငါးခွန်ရောက်နေတော့မထူးပါဘူးလာခဲ့900
အဲ့တော့မအေးခေါ်ချင်တယ်မရှိဘူး900ရမလို့ကဒီဘုံများလေတဘုံချိန်လာမသိဘူးဟုတ်ပြောလားလူရဲ့ဒိဋ္ဌိကသိကြောက်ဆယ်ကောင်းတယ်အဲ့ဒိဋ္ဌိတက်တက်မပြောနဲ့ဘာအာကြီးရလဲအဝိဇ္ဇာမသိဘူးအဝိဇ္ဇာအာကြီးတယ်ပြည့်သူလုတ်တဲ့အလုပ်ကမှန်လားမားတာပြောတာအဲ့ဒါကြောင့်မှန်ရင်မေဂသစ္စာဒါမေဂဆိုတာကလန်အဲ့ဒီလန်ကလန်မလို့လို့ဘာနဲ့ကောင်းဖုံတာဆိုရင်အဝိဇ္ဇာဒါဆိုသူလုံမလုတ်တာဆိုတော့ဘုံချိန်ပြီးသေးရကသင်္ခါရတိလို့လားဆိုတော့မတိလို့ဘာဖြစ်လဲအဝိဇ္ဇာဟုတ်တယ်မလားညွန်နေတာကလန်ပလွဲဟုတ်တယ်မလားအဲ့ဒါပြောတာဒါဆိုခုဦးဇင်းတို့လောကမှာကြုံနေတာတော်တော်စုံနေပြောရမှာပေါ့ဘဂဝတ္တသမှာမတိတဲ့အတွက်သင်္ခါရဖြစ်ပုံနဲ့မှန်တာပဲလုပ်နေကြတာပြီးတော့ဏိရောဓသစ္စာမှာမတိတဲ့အတွက်သင်္ခါရဖြစ်ပုံနဲ့မှန်တာပဲပို့ထိုးတာရောဘာရောညာဟောဘာမှထုတ်လည်းကြောင်းတာပဲရှိတာပို့ထိုးတာအဲ့ဒီတာမကောင်းသေးဘူးအဲ့ဆရာတော်ဒီဦးဇင်းတို့ပြောတယ်မင်းတို့ကွာတဲ့တရိစံတွေမျက်တွေမွေးပြီးတော့ဘဝမှာရှင်သန္တာတော်သေးတယ်ကွာဘာဖြစ်လို့ဆိုတော့မင်းတို့ကစားစရာမရှိဘူးဆိုရင်အဲ့ဒါသတ်ဆိုင်ရင်ပါဏတိပါဒကံမရောက်တာကွာအိသမေစီကမွေးပြီးတော့ဘဝမှာရှင်သန်ရင်တော့မင်းသတ်ဆတ်လို့လည်းမရဘူးဒါပေမဲ့ तू ကမင်းကိုသတ်ဆတ်သွားမှာတဲ့ဒါကဒီအိသမေစီနဲ့ပတ်သက်တော့အော်ဒါပြီးတာပေါ့နော်ပြီးတော့အကုသိုလ်ဒုစရိုက်ဖြစ်ပုံနဲ့ပတ်သက်တော့မင်းကွာတဲ့အဲ့ရှူပြီးတော့အသိရှိတဲ့ခါမှာကုသမလုပ်ဘူးဆိုရင်အိတ်နေနိုင်တယ်။ဘာလို့လဲဆိုတော့ကုသမဖြစ်တော့ဒီတန်းမျက်စိဖွင့်ပြီးကုသမဖြစ်မဲ့အစားမျက်စိပိတ်ပြီးအိတ်နေတာကောင်းနေတယ်။တန်းတက်မှန်နေတယ်။တကယ်အစဲရိုးရဲ့တို့အဝစဲကောင်းနေအော်ရပါပဲ။မျက်စိဖွင့်ပြီးအကုသဖြစ်ပါထမ။အိတ်လည်းပြည်သေးတယ်ဟုတ်တယ်မလား။ပြီးတော့သိရင်အဖိုင်လည်းကြအောင်ပါ။အဲ့ဒါကြောင့်အိတ်နေတာပါကင်းရတယ်အကုသူလည်းကင်းတယ်ကုသူလည်းကင်းတယ်ကုသူလည်းမဖြစ်ဘူးအဲ့ဒါကုသူဖြစ်ပြီတော့ကုသူလည်းမဖြစ်ဘူးအကုသူလည်းမဖြစ်ဘူးဒါပေမဲ့မတက်တာဟုတ်လားတက်တာလေဒါကြောင့်အသိရှိပြီးအသက်ရှင်နေတဲ့တရားပြီးမစ္စည်းဖွင့်တဲ့ခါတိုင်းမှာဘာဖြစ်ဖို့လိုလဲဆိုတော့ကုသူဖြစ်ဖို့လိုတယ်တဲ့အဲ့လိုကုသူဖြစ်ဖို့အတွက်လုံနေရင်လည်းမွေးတာကုသူပဲမွေးပါတဲ့အိသမစ္စည်းကမမွေးပါနဲ့တဲ့အိသမစ္စည်းကမွေးမယ်ဆိုတာဘာမွေးမှာလဲကျွေးနှောက်ကိုမွေးပါတဲ့တဆာလို့ရတယ်တဲ့ဆယ်ရောရောတာပြောတဘောကြတာဆယ်ရောဤဒီတကယ်သူတို့များပြီးဝလုံးလို့ပြောတဲ့စကားတွေကတိတ်တန့်မှုရှိတာဒါအသိရှိရဲဆိုရင်တော့တတိပိနဲ့ကြိုးစားအထောက်ရင်တော့ကိုယ်လည်းပဲဒီလိုရတာပါပဲအဲဒါကြောင့်တရားချင်းကသူတို့စင်များအနေနဲ့မိမိတို့ရရှိလာတဲ့ဘဝမှာအသိရှိပြီးတော့မျက်စိကိုဖွင့်လိုက်တဲ့အချိန်တိုင်းကာယကံဝစီကံမနောကံဆိုတာဖြစ်နေမှာပါပဲအဲဒီကာယကံဝစီကံမနောကံများကိုကိုယ်ကအသိဉာဏ်နဲ့ထိပြီးတော့သင်္ခါရမဖြစ်အောင်သို့မဟုတ်ကိရိယာလေးဖြစ်နေအောင်ကြိုးစားအားထုတ်မယ်ဆိုရင်တော့ဘဝတွေတိုးပြီးတော့ဘဝကင်းရဖြစ်တဲ့နိဗ္ဗာန်ကိုရကြမှာပါပဲနိဗ္ဗာန်ကိုရောက်အောင်လည်းပဲဒါနသီလဘာဝနာများကိုလုပ်တဲ့အခါမှာကိရိယာလုပ်တဲ့ဆုံးဒီတိကိုကြိုးစားအားထုတ်ပြီးတော့ဘဝကိုဖျက်သိမ်းရင်လည်းနိဗ္ဗာန်ကိုရောက်နိုင်ရနိုင်တော့သူတော်ကောင်းများဖြစ်ကြပါစေခေါင်းတည်း